ဒီနေ့ကျွန်တော်လည်းမေးစောထားအောင်ပါခင်ဗျာကျွန်တော်ဒီနေ့ပြောမယ့်အကြောင်းကနဝဆွေချင်ဆက်စစ်တယ်ဒါပေမဲ့တကယ်ကတော့ကိုနဝပါပဲဒါပေမဲ့ကိုချိုးဝေတုံးကနာမည်တစ်ခုပြောင်းပေးဆိုလို့နဝဆွေချင်ဆက်စစ်တယ်ဆိုပြီးပေးလိုက်တာဒါပေမဲ့ကိုနဝပဲကိုနဝဆိုတာခုနမကြီးတိန်ကြီးတို့လည်းပြောခဲ့တယ်ဆရာကိုတက်ဝင်းတို့လည်းပြောတယ်ချိုးဝေထွန်းတို့လည်းပြောခဲ့တယ်ပေါ့နော်ဒီသူတို့ရေဒီယိုသူ access network ကနေဖြတ်ပြီးကိုနဝတ်ရောက်တယ်ဆိုပြီးပြောကြရပေါ့เนาะကျွန်တော်ပြောမယ်ဒီနေ့ပြောမယ်ဘိုင်းဒီနေ့ပြောပြပြီးအောင် knowledge share တာပေါ့เนาะအဲ့ဘိုင်းကကိုနဝတ်ဘိုင်းဒါပေမဲ့ကျွန်တော်ကိုနဝတ်ပြီးမယ်တခြားကမှာဖြစ်အောင်လို့ best value added service တွေပြီးတော့ကျွန်တော်ကိုနဲ့ဆက်ဆက်တဲ့ future technology တွေပါအောင်ပေါ့เนาะဘာလို့ဆိုအရှိအရှိအရလူတွေကလည်းပြောသွားတာဟုတ် future technology တွေ future technology ဒါပေမဲ့ကျွန်တော်အစကနေ 2G ကနေစပြီးတော့ကိုနဝတ်က switching 2G ထက်အရင်ကြိုးပုံးနေအဲ့ရနေစပြီးတော့step by step ပေါ့နော်ကိုနဝ evolution အကြောင်းပြောရမှာပေါ့နော်ဒီမှာမို့ဟို face line က one operator only ပဲရှိရပြီးတော့ the whole country wide မှာ coverage ဖြစ်ပြီးမှလူသုံးကဒါအနေတာဟုတ်အဲကိုနဝချင်းအတူတူပဲပြီးတော့နောက်တစ်ခုက trend of mobile technology general call flow လေးတွေပြောမယ်ဒါတွေမပါဘူးလဲဆိုတော့deep dive ပေါ့နော် benefit element ကဘယ်လောက်ထိလုံးလုံးလဲဘာတွေတော့မပါဘူးပေါ့ just အပေါ်ရန် overview level နဲ့လောက်တိသွားတဲ့ခါကျတော့ cook area path ကိုရွေးရလွယ်တာပေါ့နော်ကိုဘာဝင်တကယ်စိတ်ဝင်စားရလဲကိုတိကျင်တဲ့အပိုင်းရောတရားဖြစ်ရလားဆိုတာလေးသိသိချင်းလေးပေါ့နော် okay NSS ဆိုတော့ design number ပြရတကယ်ကကို network ပါပဲကို network ဆိုတော့ဒါ30မပြည့်ဘူးပေါ့နော်အဲ့မှာကျွန်တော်ဒီ diagram လေးတစ်ခုမှမကြည့်နိုင်ဘူးပေါ့နော်ကိုနက်ဝတ်ဆိုတာဒီတိုင်းပေါ့ကျွန်တော်တို့တွေးကြည့်ကြအောင်ပေါ့နော်ဘယ်ကကိုနက်ဝတ်လဲဘယ်လိုမျိုးပုံစံကိုကိုနက်ဝတ်လို့ခေါ်တာလဲပေါ့နော်ကိုနက်ဝတ်ဆိုတာအဓိကတော့ဟိုအရက်တည်းတည်းမှပြောရဆိုတော့ server ၄ဘိုင်းပေါ့ server ၄ဘိုင်းမင်းတို့ဘာလုပ်လဲဆိုတော့ server ၄ဘိုင်း server ၄ဘိုင်းပုံလို့ပြောကြရပေါ့နော်ဒါပေမဲ့အဲ့ server တွေဆိုတာဟိုကကျွန်တော်တို့တကယ်ဟို IP ဘိုင်းမဟုတ်ဘူးကျွန်တော်တို့ကကြာ mobile ဘိုင်းပေါ့နော်အဲ့တော့ကိုလို့ခေါ်တယ်သူအဲ့ကိုမှမ IP ကိုရှိတယ်ရေရွ mobile ကိုရှိတယ်အဲ့တော့ဘာလို့ဒီလောက်ကိုပစ္စည်းတွေများပြီးတော့ကိုနက်ဝတ်ဆိုရှုပ်ထကိုနက်ဝတ်လို့ခေါ်ကြရလဲဆိုတော့အဓိကသူကဘာလို့လဲ switching လုပ်ပြီးတာအဓိကသူရဲ့ main function switching အရင်တော့ဆိုရင်ကျွန်တော်တို့အဲ့ပစ္စည်းတွေမရှိခင်တော့ operator တွေရှိတယ်ကျွန်တော်ဘယ်နံပါတ်ခေါ်ပေးပါ plan ပြောတယ် operator လေးကို dial လေးလုပ်လိုက်တယ်ကျွန်တော်ဘယ်နံပါတ်ခေါ်ပေးပါဆိုသူကကိုကူစားလေးကောက်ကန်ပေးတယ်အမကြီး manually ကိုခေါ်နေတယ်ရန်ကုန်ခေါ်နေသူတို့မှာ automatic system မရှိဘူးပေါ့နော်အဲ့ဒီကနေစပြီးတော့ဘာလာလဲဆိုတော့ကိုနက်ဝတ်ဆိုပြီးပေါ်လာပြီးတော့ကိုခေါ်တဲ့နံပါတ်ကိုစက်ကကြည့်တယ်။အော်ဘယ်ဟိုရောက်လောက်ကမလဲဆိုတာလေ့လာတယ်။အော်အဲ့ဒီဘိုင်း evolution ပေါ့တက်လာတာပေါ့နော်။ဒါပေမဲ့ကုနောက်ဘိုင်း evolution ဖြစ်လာရင်လည်းအော် vice versa မဟုတ်တော့ဟာကုနောက်ဘက်မှာ data ပါတင်မယ်ဟာ။အရင်တော့ဆိုကျွန်တော်တို့ data ဆိုတာ PSCM မှာပြောစီအောင်မလို့ရှိကိုမရှိတာ။ဒါပေမဲ့အဲ့မှာအပေါ်မှာကိုကျွန်တော်တို့ဆက်စချင်းအစာမျိုးနေနေတော့ဂျီနန်လို့ဘာလို့သဘောတရားလေးတော့လာတာပေါ့နော်။ဒါပေမဲ့ဟိုတိတိတတ် automated ဖြစ်သွားတာတော့ဒီကုနောက်ဘက် mobile မှာဆက်ပြီးတော့ evolution ဆက်ခွဲတယ်ဆက်စချင်းကတော့ face line ပေါ့နော် mobile ကျွန်တော်ကတော့ mobile ဘိုင်းပို့ပြောမှာပေါ့ face line ကတော့တိတ်နည်းနည်းနဲပါတယ်ပြောမှာအဲ့တော့ကျွန်တော်စီမှာနှစ်ခုပဲရှိတယ်ကိုနက်ဝတ်မှာ circuit switch နဲ့ packet switch အဲ့နှစ်ခုပဲမှတ်ထားတယ်ကျွန်တော်ကျောင်းစာနေမှာလည်းသင်ရကျွန်တော် easy မှာသူသင်ရတယ်ဗျာ circuit switch နဲ့ packet switch နဲ့အဲ့လို circuit switch အဲ့ဒီမှာမှာကျွန်တော်တို့အဲ့တုန်းကသင်ရတယ် switching ဆိုပြီးရင်သင်ရတယ်အဲ့ဒီမှာမှာ circuit switching packet switching ဆိုပါတယ်ဗျာဒါပေမဲ့အဲ့ switching ဆို circuit switching နဲ့ packet switching ကိုကျွန်တော်အရင်တော့အရင်ကြီးမသိသေးဘူးပေါ့circuit switching ဆိုဘယ်လိုမျိုးလေးလဲဆိုတော့ဘယ်လိုမှန်းကြည့်ကြအောင်လဲ circuit switching ဆိုတာအဓိကတော့ဗျာဟိုအရင်တော့ TDM FDM လေးလာတယ် TDM line တွေလာခါကြရဲ့အခု main delay ပြော E1 လေးတွေလာခဲ့တယ်ပေါ့နော် main delay ပြော9 delay ပြောအဲအဲ့လို delay ပြောနေ switching time depending multiplexing နဲ့တွားကြတဲ့ switching ရှိတယ်အဲ့လို packet switching ကြတော့ data တွေတွေ့တာသူကလုံးဝ clear ရယ် new technology ကို new technology ဆိုတော့ packet တွေကိုကျွန်တော်တို့ခုခေါ်ခြင်းတဲ့ web page တွေဒါ new technology ပါဘယ် web page တွေတွားခြင်းလဲဟာအခုကျွန်တော်တို့တွားခြင်းတဲ့ဟို video တွေကြည့်ခြင်းလဲအဲ့ဒီဟာတွေအကုန်လုံးကဒါ packet ပေါ်သွားတာဒါပေမဲ့ circuit switching က very fundamental ပဲသူ့ဘဝနေပြီး develop packet ဆိုတာတက်လာတာဟုတ်တော့ကျွန်တော်လည်းနေနေအဲ့ဒီစာတွေမပြောခင်ဘယ်ဟာတွေကနှုတ်ပြီလဲအခုအရေးကြီးဆုံးကကိုနက်ဝတ်လို့ပြောရင်ဒါဘယ်ဟာတွေကကိုနက်ဝတ်ဒီလဲဟာခုနရေဒီယိုသမားပြောခဲ့တယ်ဒါ PDS PSC တွေပြောခဲ့တယ်အဲ့တော့ကိုနက်ဝတ်မှာလည်းဘာတွေကနှုတ်ပြီလဲဘယ်ဟာတွေက interface တွေလဲကျောင်းမှာလည်းသင်ခဲ့ရတယ်နှုတ်တွေ network element တွေတူတူပဲခေါ်တာတွေကအခေါ်ဘဝတူတူပဲ network element သဘောတရားတူတူပဲအဲ့ဆိုနှုတ်ဆိုတာဘာခေါ်ရလဲဆိုတော့ကျွန်တော်စီမှာ exam BSC တွေပါမယ် RNC တွေဟောအဲ့တော့ကျွန်တော်တို့ဒီ
orient အနေနဲ့ကြောင်းလည်းနဲ့စိတ်နေပေါ့ဒီတာလင့်ဆိုတော့သူက layer 2အနေနဲ့အမှဒီ WDN လေးဆိုလေးပါ2ဖီလန်တော့တွဲလို့ရတယ်ဗျာမိုက်ခရိုဝေ့ဗ်2ပါမယ်ဗျာအဲ့ဒီဟာဒီအပေါ်ကနေပြီးတော့မှာတော့ကလည်းဆိုလေးယာ3လေးယာ3ဆိုတော့နောက်လေယာနောက်ဘောမှာ အဲ့တော့ဒီ node အဲ့ RNC တွေတက်လာတယ်အဲ့ RNC တွေကနေမှဟိုကိုနက်ဝက်ကိုလာသူတို့မှာသူတို့အောက်ဒေတာလင့်လေပဲအပေါ်ကနက်ဝက်လေပဲသူတို့မသိဘူးအဲ့တော့သူတို့ switching တွေလောက်ကမှာ transport ဘယ်ကနေ ဘယ်သွားခြင်းလဲဆိုတော့ပြောတဲ့ ကျွန်တော်တို့ဒီ PC network element တစ်ခုနဲ့တစ်ခုစကားပြောတဲ့ခါကျရင်သူတို့နှစ်ယောက်နားလည်မယ်သူတို့နှစ်ယောက်နားလည်မယ်စကားပရိုတိုကောအဲ့ဟာကိုနာမည်ပေးထားတာအဲ့ အဲ့တော့နောက်အလီမန့်လည်းတည်ပြီးနောက်တွေလည်းတည်ပြီးအဲ့တော့ဘာတွေဘယ်လိုမျိုးဟာတွေရှိလဲဆိုတော့ဘယ်လိုတွေစကားပြောကြလဲဆိုတော့ဟုတ်ကြမယ်โอเคဒါနောက်အလီမန့်အဲ့တော့ကျွန်တော်အနေနဲ့စပြောရင်ကျွန်တော်တို့ကိုနက်ဝက်ကိုဒါတိုင်း connectivity ရှိဖို့အတွက်ကကြားရတဲ့transport တို့ရေဒီယိုတို့ကကူညီပေးရတာပေါ့နော်အပြောမယ်ကျွန်တော်ကူညီတာမဟုတ် step by step တင်ပြပေးရတာပေါ့နော်အစင်းဆိုရင်ကျွန်တော်တို့ကရေးကြည့်တယ်ဒါပေမဲ့ကျွန်တော်အနေနဲ့ပြောမယ် ICC ID နဲ့ MC အဲ့ဒါအရေးကြီးဆုံးပဲ ICC ID ကတော့ဒါလိုက် not network နဲ့ဒီမှာ MC ကတော့အမှန်တကယ်ကြောင်းသင်ငန်းဆိုင်မှာလည်းတည်တယ် MC ဆိုတာ International Mobile Subscriber Identity ဆိုတာသူကဘာလဲဆိုတော့ကျွန်တော်တို့ဆိုကိုဖုန်းနံပါတ်ကိုရှိတယ်ဒါလူတွေနားလူတွေကိုပြောပြထားတဲ့နံပါတ်တွေဒါပေမဲ့အခုကိုရိုစင်ကပ်ပြောင်းသွားလိုက်ဘောစင်ကပ်ပြတ်သွားတဲ့ဟာပြီးလိုက်ပြန်ချင်းလိုက်ဘောနံပါတ်မပြောင်းတော့ဘူးဒါပေမ
အဲ့တော့အဲ့ဒီအပြင်ကိုတခြားပါပါလဲဆိုတော့ of course ဟိုဟာတွေပါပါဘော security information တွေ security owner one နဲ့ sim card နဲ့စကားပြောတဲ့ခါကျရင်ဒီတိုင်း link air interface တွေကသွားတာ security မရှိလုံးဝမဖြစ်ဘူးလေအဲ့တော့ security ဖြစ်တဲ့ PUK PIN PIN လို့ပါတယ်အဲ့ပြင် KIN K4 တခြား key တွေအများကြီးပါဘူးเนาะဒါပေမဲ့ main နေနေတော့တခြား security purpose ကိုကိုမိထားလိုက်အဓိကပါတာ MC ပဲ MC ဆိုတာ code user တစ်ခုစီကိုနောက်မှလည်းကြည့်ကြည့်လိုက်မြန်မာနိုင်ငံအတွက်ဆို41405အဲ့ order ဆို05 MPT ဆို01အဲ့လိုမျိုးလေးတွေရှိတယ် operator တစ်ခုချင်းစီနေနဲ့အဲ့ဒါတကယ်စင်းမြတ်နံပါတ်ပဲဒါပေမဲ့အဲ့ဒါလူတွေကမှတ်လို့မလွယ်ဘူးအဲ့တော့မှတ်လို့လွယ်တယ် MSISDN ဆိုတော့ပေးလိုက်တာ okay အော်ကျွန်တော်တို့ code name မှာပါတဲ့ PCR HLR ခုနကလည်းကြားခဲ့တယ် what is it no ဆိုတဲ့မှာပါတဲ့ HLR HLR ဆိုတာဘာလဲဆိုတော့ subscriber data တွေအကုန်လုံးကိုမှတ်ထားတာအဲ့ MC တွေတစ်ခုချင်းစီကိုမှတ်ထားတာကျွန်တော်တို့ MC တွေကိုတို့အဲ့ဒီညီမလေးတို့ MC တွေအကုန်လုံးကိုသူကအဲ့ HLR ရဲ့ database ထဲမှာမှတ်ထားတယ်အဲ့ဒီအပြင်တခြားဘာတွေမှတ်သေးလဲဆိုတော့ supplement visa ဖြစ်ဆိုတာကိုအနေနဲ့ call forwarding တွေဘယ်သူ့ကိုလုတ်ထားမလဲဟာ voice mail တွေဘယ်သူ့ကိုလုတ်ထားမလဲဟာတခြားဘာ service တွေကို subscribe လုတ်ထားမလဲဟာအဲ့ဒါတွေအကုန်လုံးလည်းသူမှတ်ထားတယ်အဲ့ဒီအပြင် subscriber status ဆိုတာအဲ့ form power on နေလား power on နေလား power on လားအဲ့ဒါတော့ main ပဲပေါ့နော်အဲ့ဒီပြင်ကို authentication key ဆိုတာခုနပြောခဲ့တဲ့ security ဘိုင်းပေါ့နော်ဒါတော့ကျွန်တော်ဒီခောက်ပိုင်းမှာအရင်တော့ detail မတော်အဲ့အပေါ်သုံးခုကအရေးကြီးဆုံးပဲအခုကားနလီမှာ तू ကဘယ်မြို့နေမှာရှိဘယ် location မှာရှိတာလဲဆိုတာအထိပါ तू မှာရှိတယ်ဒါပေမဲ့ detail မဟုတ်ဘူး तू ကား rent VLR ကိုပဲတည်တာဒါပေမဲ့နောက်ပိုင်းမှာကားမဖြစ်ပါဟာ circuit switch
ခုန database မှာ go store ထားတဲ့ subscriber information လေးကို same cap မှာလည်း subscriber information ရှိတယ်ခုကျွန်တော်တစ်ခုပြီးတစ်ခုချိတ်ဆက်ပြီးပြောသွားမှာเนาะပြီးတော့မှအကုန်လုံးကရုံလုံးပေါ်လာမှာအခုနေနဲ့ပစ္စည်းတွေတစ်ခုပြီးတစ်ခုအစ်စ်တွေပဲတွေ့နေမှာတွေ့နေမှာအဲ့ဒါပြီးတော့ကျွန်တော် core flow တို့ architecture တို့ပြတဲ့ခါကျရင်ရှင်းသွားလိမ့်မယ်ပြီးတော့စိတ်လည်းစိတ်ဝင်စားဖို့ကောင်းပါလေ core network ဆိုကျွန်တော်တို့စီမှာ communication သင်ရတာပဲအเจ้าမှာ communication သင်ရတယ်နောက်ထပ်တကယ်ဆိုရင်တခြားဟို mobile တော့မပါဘူးပေါ့ switching သဘောမျိုးလေးတွေသင်ရတာလေးရှိတာဟုတ်အဲ့တော့ circuit switching နဲ့ circuit switching ကြတော့ PSTN မှာ switching နဲ့ core mobile မှာ switching နဲ့မတူဘူး circuit switching အခု mobile အတွက်ကြတော့ तू อ่ะ subscriber အရင်တော့ကြိုးဖုန်းနေဆိုရှင်းတယ်ဒီအိမ်အတွက်ကဒီကြိုးဖုန်းပဲချွေလည်းမတော့ကြိုးတာဖြစ်သွားအဲ့ကြိုးရှိနေတဲ့များအဲ့နေရာပဲအတိပဲ mobile ကြတော့အဲ့လိုမဟုတ်တော့ဘူး mobile ကြတော့ကိုယ့် PC တွေ personal usage ဖြစ်တဲ့အတွက် mobile ID ကိုဦးစားပေးလာတာဟုတ်အဲ့တော့ तू อ่ะဘာလဲဆိုတော့အဲ့ switching center တွေကတော့ subscriber ရဲ့ VLR location visitor location information တွေကိုသူက registration information တွေကိုသူကတင်ထား temporarily အဲ့တော့ per minute ကဘယ်မှာတင်ထားလဲ HLR ထဲမှာတင်ထားတယ်အဲ့တော့ per minute ကတင်တယ်အဲ့တော့ temporary ကဘယ်သူစီမှာတင်လဲဆိုဒီ switching center တွေမှာဥပမာအခုအနေနဲ့ example ပြမယ်ဆိုရင်ကျွန်တော်ရန်ကုန်မြို့မှာအခုတို့သဘောပဲပြတာ network တစ်ခု MPD ဖြစ်ဖြစ် telecom ဖြစ်ဖြစ် OTT ဖြစ်ဖြစ် database ကတနေရာစီမှာရှိတယ်ဒါပေမဲ့တနေရာမှာရှိတယ်ဒါပေမဲ့VLR လို့ခေါ်တဲ့ MSC ရဲ့300 400 400ရန်ကုန်မန္တလေးနေပြီးတော့တောင်ကြီးရှိနိုင်တာပဲအဲ့တော့ကိုယ်နေနဲ့မန္တလေးအောက်မှာရောက်နေရဆိုရင်မန္တလေးရဲ့ VLR အောက်မှာကိုယ်နေနဲ့ရန်ကုန်ရောက်နေဆိုရန်ကုန်ရဲ့ VLR အောက်မှာအဲ့လိုမျိုးဟို temporarily ရောက်နေတဲ့နေရာပေါ့နော်ဘာလို့လဲဆိုတော့ network ကို split လုပ်ပစ်တာ network coverage တစ်ခုလုံးထိန်းတာမျိုးပဲနဲ့ဒီ area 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 ဆိုပြီးတော့ functionality ကိုခွဲခြားလိုက်တာပေါ့နော်အဲ့တော့ပြီးတော့နောက်တစ်ခုကသူကဘာလုပ်လဲဆိုတော့ mobility support ဆိုတာသူကဘာလဲဆိုတော့ဒီဥမာညီမတို့ဖုန်းခေါ်တယ်ကိုလိုကညီလေးကိုဖုန်းခေါ်တဲ့ခါကျရင်စကားပြောမယ်ဒါမှမဟုတ်စကားမပြောသေးဘဲထားလိုက်စကားပြောတဲ့ state ကိုမသွားနိုင်ဘူးဖုန်းပါဝါ on လိုက်တဲ့ state power on ပြီးဆိုတော့ ਨੇ IPSC RNC လေးတွေလာတယ်လာပြီးရတယ်ကျွန်တော်တို့ကိုကိုလာမှာပဲကို network ကိုဖြတ်တဲ့ခါကျရင်အဲ့ MSC ကဒီ PC ဒီ subscriber ဘယ်ရလဲဆိုတာ तू မသိဘူးဘာလို့ तू အနေနဲ့ per minute data ဘာမှမရှိဘူး तू မှာအဲ့တော့ तू ကဘသူ့ပြန်ပြီးလဲဆိုတော့ HLR ကိုပြန်ပြီးတယ်ဒီ subscriber တယောက်တက်လာတယ်ငါတို့ MPD user လားဟာ Telenor again ငါကို MPD နေနဲ့ပြောပြရအောင်เนาะငါ MPD ရဲ့ SIM card လားဟာဟုတ်တယ်ဟုတ်တယ်ဆိုရင် MPD ရဲ့ database တွေကိုမေးတယ် तू ဘာ service တွေယူထားလဲ तू security key man လား तू ရဲ့ဟိုဟောပါလဲဟို register authentication key man လားအကုန်လုံးမှန်တယ်ဆိုတော့မှ तू နေနဲ့ဘာဖြစ်သွားဆိုတော့ login तू နေနဲ့ network ထဲမှာ register ဖြစ်သွားပါဘောเนาะအဲ့ချိန်ကျရင်အဲ့ MSC ကအဲ့ subscriber information ကိုခဏ store လုပ်ထားတာနောက်တစ်ခေါက်သွားမမေးတော့ဘူးသူခဏဆိုးလို့လာတယ်ဘာလို့လဲဆိုတော့ as long ရဲ့ညီမလေးတို့ power လေး on ထားတယ်ဒီလိုပါဝါလေးထားတဲ့အခါကျရင်သူခဏတင်ထားလိုက်တယ်အဲ့ information အဲ့ဒီဟာ MSC ရဲ့ functionality ပဲMGW ကကျတော့ media streaming function လေးဆိုအခုကျွန်တော်တို့စကားပြောတဲ့ဟာလေးစကားပြောတဲ့ data လေးပြီးတော့ announcement လေး announcement ဆိုတာ main announcement လေးပေါ့နော်မအားသေးပါရှင်အားပါလေဘာညာအကုန်လုံးတစ်ယောက်နဲ့တစ်ယောက်စကားပြောတဲ့အတိုင်းအကုန်လုံးဒီ node ကနေ functionality အလုံးလို့တာအဲ့တော့နာမည်အနေနဲ့ပဲမှတ်ထားပါတော့ media gateway အပေါ်က msc အဲ့တော့သူတို့ main function လေးတွေသိရင်ရပြီပြီးတော့ dtms ဆိုတာနံပါတ်လေးပေါ့နော်ဟိုမှာ star tick ကိုနှိပ်ပါရှိနှစ်ကိုနှိပ်ပါအဲ့လိုမျိုးပြောတဲ့ ipr မှာဆိုလည်းဒီ node ကပဲ control လုပ်ထားတာအဲ့တော့ကျွန်တော်တို့ကျောင်းမှာသင်ခဲ့ရကြ switching ကအဲ့လိုမဟုတ်ဘူး switching က psd ရဲ့ node လေးတစ်ခုတည်းဒါပေမဲ့အဲ့တုန်းကကြတော့ mobility ဆိုတာမရှိရတဲ့ subscriber ရဲ့ data လည်းသူ့ထဲမှာပဲ switching ကလည်းသူပဲလုပ်ပါ announcement လည်းသူပဲ play ပါအဲ့တော့ MSC နဲ့ media gateway ဆိုတော့မခွဲထားဘူး PSC ရတော့အဲ့မှာအဲ့ရနေဂျိုးဖုန်းထွက်တယ်အဲ့ရနေဂျိုးဖုန်းထွက်တယ်အဂျိုးဖုန်းကနေပြီးတော့ ANT ကိုတွေ့ထားတယ်ဒါပဲကြားထဲမှာ access network ပဲရှိတယ်အခုကျတော့ release 99နောက်ပိုင်း release 4 release 5ရောက်လာတဲ့နောက်ပိုင်းမှာသူကခွဲထုတ်လိုက်တယ်ဘာလို့ဆို user mobility ဖြစ်လာပြီ user တနေရာထဲမှာမနေတော့ဘူးအဲ့တော့ဒီမှာ MSS နဲ့ MGW ဆိုပြီးသူခွဲထုတ်လိုက်တယ်အပေါ်က signal လေးမဲ့သွားတော့အရှိအတိတ်ကြီးတို့ဖြိုးဝေထုံးတို့ပြော control plane နေ user plane နေပြောဒါပေမဲ့သူတို့ control plane နဲ့တော့မတူဘူးပေါ့နော်ဒါကြ signal link plane ပေါ့နော်ဒီကောင်ကကြတော့ဒီ signal link ကိုအကုန်လုံး MSC ရပဲလုပ်မယ် data voice media streaming ကိုအကုန်လုံး MGW ကိုခွဲလုပ်မယ်ဘာလို့ဆိုတော့ traffic က media မှာပုံများတယ် signal link ကတုံ့ပြန်တစ်မှာထားပါတော့9455ခေါ်တယ်ဖုန်းခေါ်ခြင်းလေဆိုရင်အဲ့ဒီ information ပဲပါအောင်ပါစကားပြောတန်ပါသွားတာမဟုတ်သေးဘူးအဲ့ချိန်ကြီးက initial call setup link လို့ခေါ်တယ်အောက်ကစကားစကားပြောပြီဆိုတော့အောက်ကလုတ်ကလုတ်တာပေါ့နော်ဒါပေမဲ့ဒီတရအခု packet switching ဒီ packet switching ကြတော့သူကခုနောက်ပိုင်းမှာ 2G EVDO EDG တို့နောက်ပိုင်းကျမှပေါ်လာတဲ့
နောက်ပိုင်းဆိုတာ IPSCN network မှာတော့မရှိခဲ့ဘူးပေါ့နော်ဒါနောက်ပိုင်းကျမှ enhance လုပ်လိုက်တာပေါ့ဒီ go network ပေါ်မှာ data ရောကယ်ရီလို့လို့မရဘူးလားဟောရတော့ over ဘယ်ပစ္စည်းတွေလိုလဲဆိုပြီးတော့ SCSM TGSN ဒါနောက်ပိုင်းဒီမှာလေးတို့အကြိမ်မှာ telecom fee တွေကိုရောက်တဲ့ခါကျရင်လည်းကြားနေရမယ့်ပစ္စည်းလေးတွေပေါ့နော်အပြင်းရင်ကြည့်တော့ဒါတွေက server တစ်လုံးကြီးပဲဒါပေမဲ့သူတို့ရဲ့ functionality ကပွာပါတယ် SCSN ဆိုရင်အကြမ်းမြင့်မှတ်တာလား MSC နဲ့တူပဲ MSC ရဲ့သဘောတရားအတိုင်းပဲ VLA ပဲ temporary storage သူရဲ့ mobility management နဲ့အခုဟိုဟာကိုပဲ session web management လို့လည်းသဘော VLA information ပဲ voice thread ဆိုရင် MSC data loss ဆို SCSN အဲ့လိုသာမှတ်တာလားတူတူပဲနောက်တစ်ခု GGSN GGSN ကြတော့ဟိုမှာကြတော့ voice circuit switching ဆိုတော့ရုပ်တယ်အခု data packet switching ဆိုတော့ဘာကြီးလုပ်မှာဒေတာပဲကြည့်လို့မှာ YouTube ကြီးရဲ့ traffic တွေ Facebook ကြီးရဲ့ traffic တွေအကုန်လုံးက signal ပြည့်ရသွားတယ် data အကုန်လုံးက GGSN သွားတယ်အဲ့တော့ data data blame ပဲအဲ့ဒါအဲ့လိုလေးအကြမ်းမြင့်မှတ်လိုက်ရင်လောကရှင်းသွားရင်ဒီတော့ဒါဒီအရှုပ်တော်ပုံကြီးတွေမလာခင်ပါအခုမေးကြည့်လိုက်ပါမယ်အမကိုနော့ဝတ်ဆိုတဲ့အပိုင်းပေါ့နော်ဒီ circuit switching packet switching ခွဲမထုတ်ခင်မှာအဲ့ဘိုင်းကိုသိတယ်လို့ပြောချင်switching ဥမာဂျိုဖုန်းတော့မလုပ်ဘူးတယ်ဂျိုဖုန်း operator တွေမလုပ်ဘူးတယ်အဲ့လိုမလုပ်ဘူးတဲ့ဟိုကမဟုတ်ရှိလားမရှိဘူးဟိုဘုရှင်ကျွန်တော်ကအဲ့စားကိုဒီတိုက်ထပ်ပြောပေးမလို့ဂျိုဖုန်းမိုင်းပေါ့နော်မလုပ်တော့ဘူးဆိုတော့ကျွန်တော် mobile lady only ပဲသွားတော့မယ်နော်ဖြစ်လားသိမလားအဲ့ပြီးတော့အဲ့ကျွန်တော်အဲ့နောက်ပိုင်းကကာပါလုပ်ပေးမယ်အခုနကျွန်တော်ပြောခဲ့တယ် circuit switching အခုဒီမှာ packet switchingpacket go domain circuit go domain packet switching မဲ့ခေါ်ခေါ် circuit switching မဲ့ခေါ်ခေါ်အဲ့ဒီအကုန်တူတူပဲဒါပေမဲ့ခုနပြောတဲ့ subscriber sim card ကဒီထဲမှာမှတ်ထည့်ထားတာဟုတ်တယ်နော်အဲ့ထည့်ထားပြီးတော့ node b တွေ node b ရထားလိုက်ပြီးတော့ bds တွေ bsc တွေကနေပြီးတော့ bio carry လောက်လာလဲဒီ circuit switching domain ကိုပို့လောက်တယ် packet switching domain ကိုလောက်တယ်အဲ့တော့သူ့အနေနဲ့ကဒါဒီအဓိကဒီကောင်က circuit လားဒီကောင်က packet သုံးပါလားပထမဆုံးခွဲထုတ်ပေးတာBS နဲ့ RNC မှာပဲ။ तू ကပထမအဆုံး first step of तू ကပြောမယ်ဆိုရင် user နဲ့အနည်းဆုံးဒါပေမဲ့ဒီ data circuit ကိုသွားတင်လား။ဒီ data packet ကိုသွားတင်လား။အဲ့ဒါ तू ကအဲ့တခုပဲလုပ်ပေးတယ်။တပိုးကတော့ website sale layer မှာဆို तू က network ဒီကဘယ်ဘက်ကိုသွားခြင်းနဲ့ flow လဲ။ဒါက packet လားဒါ circuit လား။ Okay again ကကိုတော့ call ခေါ်ရထားပါတော့။ call ခေါ်ရဆိုလဲဒီကသွားရမယ်။ Okay မှာ internet သုံးတယ်။ဟောဒီကသွားရမယ်။အဲ့အဲ့ဒါဒီအကုန်လုံး mainပထမဆုံး splitter တဘောမျိုးပထမဆုံးခွဲထုတ်ပေးတာသူရဲ့ဘာ service ကို user သုံးနေတာလဲဆိုတော့နောက်မှလည်း diagram တွေအများကြီးပဲအဲ့ဒီပြင်ကိုအလင်မှာပါလဲဆိုတော့ခုနကအကိုတို့ပြောခဲ့တဲ့ database HLR ပြီးတော့တခြား value address service application layer အနေနဲ့ SMS PCRF အဲ့လိုမျိုးပေါ့ဒီ node တွေကတော့ဟိုအခုပြောရတာလဲဆိုတော့ mandatory မဟုတ်ဘူးเนาะ general အနေနဲ့ဒါမှတ်ထားလိုက်ဒီ node name လေးတွေကို DNS to PCRF to charging လို့အဲ့ဒါတွေကလည်းပါမှာပစ္စည်းတွေပဲလေဟိုချာဂျင်ဆိုလည်းပါတယ် PCR လို့ဆို policy control တွေအဲ့ဒါတွေလည်းပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကာဘာလုံးမှာခုခုနဆိုမှအဲ့ဒီငွေတွေဆိုပြောပါတယ်ဒီဘိုင်းတွေပြောပါတယ်တို့ဝေတို့ဆိုဒီအနေနဲ့ဒီအကြာ interface တွေပါတယ် user နဲ့ကြာ user နဲ့ကြာဆိုမှအဲ့ဒီငွေတို့ပြောတယ်ဒီအနေနဲ့အခုကျွန်တော်ပြောမယ့်ဘိုင်းကဒီအနေနဲ့ဒီအရယ်ဒီအနေနဲ့ဒီအရယ်ဒီဒီဘိုင်းလေးရယ်အခုအနီလေးပြထားလဲဟာလေးဟိုချာဂျင်ကတော့ကိုလင်းသိမ့်နိုင်မယ်ပြောတော့မယ်တဲ့ BSS ကျွန်တော်မပါတော့ဘူးပေါ့နော်ကျွန်တော် NSS ပဲဖြစ်သွားတာပေါ့ကျွန်တော်ဟာမှာ diagram တွေရွက်များတယ်အဲ့တော့အကိအများမေးစရာတစ်ခုခုရှိတာဖြစ်ဖြစ်မရှင်းလင်းတာဖြစ်ဖြစ်ဘာလို့ဒီဟာလေးကဒီ control plane မှာရှိရလဲ connective tissue မှာရှိရလက်ထောင်ပြီးသားပေးလိုက် stop လို့ရတယ်ဟောဆိုဒါ formal လည်းမဟုတ်ဘူးဒါ DI မှာ discussion forum တဘောလုံးနဲ့တွားဆိုတော့ကြိုက်တဲ့ဟာမှာကြိုက်တဲ့ဟာကိုအားမနာတဲ့နိုင်ရက်ပြီးတော့ဒါလေးမသိဘူးဒါလေးသိတယ်မေးလို့ရတယ်နော်အဲ့တော့အခုကျွန်တော်တို့ခုနပြောသလို website 7 layer လို့ပြောခဲ့တယ် mobile telecom မှာကြတော့အဲ့လိုမဟုတ်ဘူးcontrol plane connectivity layer control layer application layer သုံးခုပဲအကျမ်းမြင့်နေနဲ့ခွဲလိုက်တာခွဲလိုက်တော့ဘယ်လိုခွဲလိုက်လဲဆိုတော့သူအောက်မှာတော့ layer တွေရှိတာပေါ့နော် transport လို့ပါလို့ရှိတာပေါ့ဒါပေမဲ့ကျွန်တော်အနေနဲ့ဘယ်လိုလုပ်လိုက်လဲဘယ်လိုလုခွဲလိုက်လဲဆိုတော့ဒီ code မှာကျတော့ဒါ connectivity layer ဒါပေမဲ့အများဆုံးဖြစ် media plane တွေကတော့ data hub connectivity layer မှာဒီက control plane ဘာလို့လဲဆိုတော့ code ကိုခေါ်နေတဲ့ခါကျဖုန်းပြောနေတယ်ပြောလို့ပြီးွားလို့ချသွားတယ်ဘယ်နှဘလောက်ကြမလဲဘလောက်ကုန်တင်တယ်ဘယ်နှမိနစ်ပြောလိုက်လဲဆိုတော့ control ကပဲကြည့်နေတာdata အတူတူသွားအောက်ကနေပြီးတော့ connective layer နေပြီးတော့ internet facebook ဘလောက်သုံးနေအဲကေကိုကူအကိုကူ internet ပိတ်လိုက်ပြီဆိုတာ ਨੇ ဘလောက်ဘင်ဖြတ်ကမလဲပ
ဘယ်ရလောက်ကမလဲဆိုတာဒီ control နဲ့ application layer ပဲထိုင်ကြည့်နေတာအဲ့တော့ control layer မှာဆိုရင် MSS HLR ဟို GGSN GGSN ရဲ့ small part ပေါ့အကုန်လုံးတော့မပါဘူးပေါ့အဲ့တချို့ပိုင်းလေးတွေကပါတယ် application layer မှာဆိုကိုရရှင်းရှင်းလေးလေးတည်လို့ရ vast service တွေ value added service လေးတွေရှိတယ်ကိုအနေနဲ့ application mobile app လေးတွေတုံးနေတာတွေအဲ့ဒါတွေအကုန်လုံးက application layer မှာပါတယ်ပေါ့နော်နာပြောတဲ့နောက်ပိုင်းမှာကာဗာဖြစ်သွားမယ်ဆိုတဲ့ဟာလေး circuit switching ဆိုတာပါလေ mostly used in voice call so ဘယ်အချိန်မှဖြစ်ဖြစ်ဖုန်းခေါ်လိုက်တဲ့ခါနဲ့ခါတိုင်း dedicated line တက်မှတ်ပေးရတယ်အဲ့တော့အရင်ကနေဥပမာထားပါတော့အခုတို့အရင်ကနေပြောရန်ကုန်ကနေပြောကို့ဟိုမန်မန်ပါရန်ကုန်မန္တလေးကနေပြောပေါ့နော်ရန်ကုန်မှာရှိတဲ့တငယ်ချင်းတယောက်ကိုခေါ်ရထားပါတော့အဲ့ဆိုရင်အရင်တော့အထီးကအဲ့ connectivity ကလုံးဝမရှိအခုကိုဖုန်းခေါ်တော့မှရှိမှာသူဖုန်းဆက်ခေါ်ပြီးဆိုတော့လေသူကဟိုဘက်ကယူဆောင်လမ်းပြောတယ်။ဟိုငါ့အတွက် dedicated channel လုပ်ပေး။အဲ့တော့မှသူတို့နေရာစကားပြောလို့ရတယ်။အဲ့အတွက်ကြောင့်မို့ circuit switching လို့ခေါ်တယ်။ data ကြတော့လို့မဟုတ်ဘူး။ data on ထားရင်တော့မှသုံးနေတဲ့ usage မရှိရင်အဲ့ကောင်က logical link နဲ့ connectivity လုံးဝမရှိတော့ဘူး။ internet on ထားအောင်မသုံးရင်ဘာမှမရှိဘူး။ device ကအလုံးကို connect as long as connected ဖြစ်နေတဲ့အချိန်မှာသူ့အတွက် dedicated channel ထားလာပြီးရတယ်။အဲ့ကြောင့်မို့သူ့ကို circuit switching လို့ခေါ်တယ်။ပကတ်ကြတော့ most ဘယ်လိုမျိုးလဲဆို internet browsing မာလူလဲဆိုတော့မာ Viber သုံးတယ် message ပို့လိုက်တယ် internet ဖြစ်ဟို YouTube ကြည့်တယ်ကြည့်လို့ပြီးသွားရင် internet ကောက်ဆက် on ထားတာပဲမလား packet switching မှာဒါပေမဲ့ connectivity ကတောက်လျှောက်ရှိနေဖို့မလိုရဘူး user ရဲ့ requirement ညောင်းမှာလိုရတာဟိုဖုန်းကကြာလို့မဟုတ်ဖုန်းခေါ်ထားလို့ as long as ရှိနေသမျှသူ့အနေနဲ့ရှိနေရတာလေ connectivity ကဟုတ်တယ်မလားအကေဆွစ်ချင်းနဲ့ပက်ကက်ဆွစ်ချင်းတွေပဲများလာဆိုတော့ဒီတစ်ခုပြောဒီတစ်ခုရင်းပြလိုက်တာ location update location update စကေဆွစ်ချင်းနဲ့ပက်ကက်ဆွစ်ချင်းတွေကများတယ်အခု location update ဆိုတာစပြောမယ် mobile network မှာအရေးကြီးဆုံးက location update ပဲစောနာလည်းပြောလိုက်တယ်အခုဒီနေရာနေပြီးတော့ power ဆောက်အောင်လိုက်တယ် power ဆောက်မှုဆိုတဲ့အနည်းဆုံးထိမှာကိုယ့်ရဲ့အနည်းဆုံး nearest cell ကိုတော့ထိမှာ nearest BTS PSC Enob အဲ့ဒါတွေတော့ထိမှာအဲ့ဒီကနေတစ်ဆင့်မှာအခုတို့ကိုနော် MSC ကိုရောက်လာမယ်ပြီးတော့ SGS ကိုရောက်မယ် data 3333ရောက်ပြီဆိုတော့ ਨੇ သူဘာလို့မေးမှာ HLR ကိုမေးမှာသူ HLR ကိုမေးပြီးတော့ subscriber data ကိုယူလိုက်ပြီဆိုသူက location update ဖြစ်သွားပြီလို့ခေါ်တယ်အဲ့တော့မှညီမလေးတို့တိုင်မှာဖုန်းအကိုတို့တိုင်မှာတိုင်တက်လာတာအပြည့်တက်လာတာအဲ့ဒီဟာ step အဲ့ step ကအရင်မြန်တော့မသိတော့မသိလိုက်ဘူးဖုန်းပါအောင် online ကြတယ်တိုင်တက်သွားပြီလို့ပဲထင်တာ MMR အဲ့ကြားထဲမှာ step ကအများကြီးပဲ signaling flow တွေသွားတယ်ဘယ်လိုသွားလဲဆိုတော့အဲ့မှာ signal လေး flow သွားတဲ့ဟာဒါအကိုတို့ဒီထားပါတော့ဒီပတ်ဝန်းကျင်တော့ wipe ထားလိုက်ကြတော့အဲ့မှာဒီ area 1ကနေပြအကိုတို့ power on လိုက်တယ် on လိုက်တဲ့ခါကျရင်အဲ့ area ကို control လုပ်တဲ့ BSC ဆိုတာရှိတယ် RNC ဆိုတာရှိတယ်အဲ့ RNC ကနေပြီးတော့ MSC ကိုလမ်းပြောတယ်ဒီ subscriber တယောက်က location update တက်လာတယ် MC ကတော့လောက်ဘာလို့ဆိုသူက MS science တရားဆိုတော့မသိဘူးအကိုတို့ပဲမှတ်မိတာ MS science ဆိုတော့ operator ရဲ့ရောင်းတဲ့ခါကျရင်ဒါက6ခွန်ဟာ6 6ဟာ9 9ဟာအဲ့လိုမျိုးပေးတာဒါပေမဲ့တကယ်က sync တဲ့လို့တော့ MC ပဲတက်လာတာအဲ့ MSC ကကြည့်တယ်ဟောဒီ MC က okay ဒါက subscriber မှန်တယ်မှန်တယ်ဆိုတော့မှသူဘာလုပ်လဲဆိုတော့ HLR နဲ့ subscriber information တွေပေးလိုက် okay အကိုတို့ဘာဖြစ်သွားလဲ location update ဖြစ်သွားတယ် register network ထဲမှာ register ဖြစ်သွားတယ်ဟောအဲ့တော့အကိုတို့ register ဖြစ်ပြီးရောကိုတို့ငြိမ်းနေမှာလားမဖြစ်မငြိမ်းဘူးရှောက်သွားနေကြမှာစကားလည်းမပြောဘူးတော့ဒါပေမဲ့ရှောက်သွားနေကြမှာပဲဘာလို့ဆိုတော့ကိုတို့ mobile ဆိုတဲ့ကားကြီးနဲ့လည်းသွားနေမှာပဲအဲ့ as long as သွားနေတဲ့များအကိုတို့က service ရှိနေရမှာဘာစားပြီးဘာမှအလုံးမလုပ်တော့ကိုအကိုတို့နေနေတာ network quality ရှိနေရမှာပဲအဲ့ဒါဘာခေါ်လဲဆိုတော့ location update ပဲဒါ periodic ပေါ့ update လေးမျိုးရှိတယ်သူက periodic 15မိနစ်ချားတစ်ခါလာဒါ network က define လုပ်ထားတဲ့ timer တွေနဲ့ပေါ့နော်အဲ့ကြားထဲမှာညီမတို့ကမရှိဘူးဆိုရင်သူက15မိနစ်ကြာအထိ network ကိုသူကဖုန်းကနေပဲစပြီး initiate လုပ်တာငါပင်နှားရောက်နေပြီအပင်နှားရောက်နေပြီအကိန်းကမချိန်ဘူးဆိုရင်တော့မှဆဲတွေမချိန်တော့ဘူးဒီထဲမှာပဲထိုင်နေတယ်ဒီတဲမှာပဲကိုလိုမလို့မရှာပဲထိုင်နေရဆိုတော့နောက်15မိနစ်နေငါပြောမယ်ဆို I'm still alive ပေါ့နော်အသက်ရှိသေးတယ်အာ quantity လိုသေးတယ်အာနေနေဟို network နဲ့ index register လုပ်ချင်သေးတယ်ဆိုတော့သူကအဲ့လိုပြောတဲ့ခါကျတော့မှ okay MSC ကဒီကောင်ကငါရဲ့ control အောက်မှာပဲရှိသေးတယ်ပေါ့နော်ဟို coverage အောက်မှာပဲရှိသေးတယ်ပေါ့အကဲအင်းများအဲ့လိုမဟုတ်အခုအနေနဲ့ရန်ကုန်ပြန်သွားတယ်ထားပါတော့ဒါပေမဲ့ဖုန်းလည်းမခေါ်ဘူးဘာမှမလုပ်ဆိုဒီဆဲကနေ movement ဖြစ်ပြီးတော့ဟိုဘက်ဆဲဖြစ်တာနဲ့ဖုန်းမှာ detect ဖြစ်တယ် radio signal ဟောဒါ new radio signal သူခုနကလည်းပြောခဲ့တယ်လေ radio signal တွေကမတူဘဲနဲ့ချခဲ့တယ်ဆိုတော့
new signal change တာနဲ့ new signal detect ဖြစ်တာနဲ့သူ location update လုပ်ကမယ်ဆိုတာသိရမှာလေအဲ့မှာ lag ဆိုပြီးကျွန်တော်တို့ကပိုင်းလိုက်တယ်မြန်မာရန်ကုန်မြို့ကြီးကိုသဘောပြပြတာဒါ radio သမိုင်းနဲ့ပူဆိုင်တာပါသိအောင်ပြပြလိုက်တာဒီ area ကဒါဒီ lag now area now lag အဲ့တော့ lag လေး change သွားပြီဆိုတာနဲ့ဒါ logic ကနော်ဟိုပုံထဲမှာလည်းဆွဲထားတာမဟုတ်ဘူးဟိုပြပြမယ် logic ကအပိုင်းလေးပိုင်းလိုက်တာဒါရန်ကုန်မြို့ကိုဒီလိုနှစ်ပိုင်းပိုင်းမယ်ဒီပိုင်းကို leg 1ဒီပိုင်းကို leg 2အဲသဘောမှန်းကြည့်ကြအောင်မန္တလေးပဲကျွန်တော်မန္တလေးတော့ keep in touch လေးမရှိဘူးမြို့နယ်လေးထားပါတော့ဒီနားလေးတဝိုက်နဲ့ထားကျွန်တော်တည်းကကျွဲစင်ကအဲကျွဲစင်ကဘက်ကနောက်ထပ် leg တစ်ခုပေါ့ဒီနေရာနေဟိုဘက်ကိုသွားတဲ့ခါကျတော့ဟို leg area change သွားတဲ့ခါကျတော့ကိုက design လုပ်ထားတဲ့ leg information change လဲ change သွားတော့သူကအဲငါနေရာပြောင်းသွားပြီအဲမဲ့ဘာမှ usage တော့မရှိသေးဘူးအဲ့တော့ तू ကအကယ်၍များအဲကျွဲစင်ကဟိုနေပြီးတော့MSC ကိုကွန်ထရိုးလုပ်ရင်သူကတခြား MSC ကိုတက်သွားတယ်အဲ့ဒီကတခြား MSC ကပြောလဲမှာတဘောမန္တလေးသူကနေပြီးတော့သွားနေထားပါတော့မန္တလေးကနေပြီးတော့သွားတော့နေပြီးတော့ coverage တွေလည်းဝင်လာရောအဲ့ handset ကနေပြီးတော့ MSC ကိုပဲတင်ပို့မှာအဲ့ချိန်ကျရင်မန္တလေး MSC ကငါ့ဟာကို cancel location လုပ်လိုက်တယ်ဘာလို့လဲဆိုတော့ MSC တစ်လုံးနဲ့မှာပဲသူက active ဖြစ်နေရမှာအဲ့တော့မြန်မာနိုင်ငံမှာ3လုံး4လုံးခွဲထားရဆိုရင်သူ့ရဲ့ area တွေရောက်တိုင်းမှာသူက register တော့လုပ်ကြတာပေါ့နော်ဒါဘာစားပြီးမှမတော့ဘူးနော်သူ subscriber နဲ့ server နဲ့ keep in touch ဒီအကြတော့ခုန active ဖြစ်သွားပြီဒါနှစ်ထားလိုက်ပါခုန subscriber active ဖြစ်သွားပြီသူ့အနေနဲ့သူကိုယ်တိုင်လည်း call ဆက်ပြောသလိုရသလိုသူ့ကိုလည်းဖုန်းဝင်လာနိုင်တယ်သူ့မှာနှစ်ခုရှိတယ်ဒါ mobile originating call လည်းဖြစ်နိုင်တယ်လို့ terminate call လည်းဖြစ်နိုင်တယ်အဲ့တော့အဲ့ချိန်ကျရင် switching ရပါလာပြီကျွန်တော်တို့ပြောထားခဲ့တဲ့ switching ဆိုတာပါလာပြီဆောင်းတဲ့အချိန်ဒီပါ switching မှမပါသေးဘူးဒီက signaling flow ကြီးပဲအခုမှ switching ရပါလားအဲ့တော့ဘလို့ switching လုပ်လဲဆိုတော့တစ်ချက်ကြည့်ကြည့်အောင်ဒါကြားလာပြီ slide လေးကျွန်တော်တို့စဝင်ချင်းနေရကိုဖုန်းခေါ်ချင်တယ်3639အဲ့တော့ BSC ရတိလာအခေါ်တဲ့နံပါတ်ကိုမသိဘူးသိရတကယ် MSC ပဲသိတာ MSC ရပဲဒီနံပါတ်ဆိုတာကိုသိတာနော်တော့ဘာလုပ်လဲဆိုတော့ဒီရောဟောမပေါ့စနာလို့လဲကိုကျွန်တော်တို့ဖုန်းခေါ်ပြီမထားပါတုံညာ99ခွန်အခု MPD နံပါတ်ကျွန်တော်ခင်ထားတယ်တုံညာ99ခွန်ခေါ်ရင် MSC နေနဲ့တိတယ်သူဘယ်ကိုခေါ်ချင်တာလဲသူဘယ်ကိုကြည့်လိုက်ပါလဲခေါ်ချင်တဲ့ B နံပါတ်ရဲ့သူကအရှိဆုံးလုံးကိုပဲကြည့်လိုက်ပါအဲ့တော့တုံညာ99ခွန်သူ subscriber လားမဟုတ်ဘူးဆိုရင် redo ခေါ်ပေါ့မကိမ်းကသူ subscriber ပဲထားပါတော့ကျွန်တော် MPD တုံညာ943ခိုင်တယ်အဲ့တော့တုံညာ943ကနေထားတယ်တုံညာ943နောက်တစ်တယောက်ကိုခေါ်မယ်ဆိုရင်သူကအဲ့ရှိတုံညာကိုဖယ်လိုက်တယ်ဒီရှိသုံးလုံးလေးကိုပဲသူကြည့်တယ်။အော်ကြည့်ပြီးတော့အော်ဒါငါအောက်မှာလား။ငါရဲ့ဟို Oridu network တွေလား Telenor network တွေက user ပဲလား။ network 2လားဟာမတူဘူးလား။အဲ့ဒါလေးအကုန်လုံးကို तू ကစကြည့်တယ် MSC က။ဟောအတော့ဒီမှာဆိုရင် तू ကတူတူပဲ။ကို subscriber ပဲ။ဘာလို့လဲဆိုတော့ HLR သူ့ network တွေမှာမှာမလို့အဓိကအရေးကြီးတာဒီနေရာမှာဒီဘိုင်းမယ်အခုကျွန်တော်ကစခေါ်တယ်ဖုန်းခေါ်ခြင်းတယ် B subscriber ဟောကျွန်တော်နေနဲ့ဟိုမှာထားပါတော့ကျွန်တော် MPD တုံးတာ Oridu ကိုခေါ်လိုက်တယ်တုံးကဘိုးအဲ MPD ချင်းချင်းပဲခေါ်လိုက်တယ်ခေါ်လိုက်တဲ့ခါကျရင်ကျွန်တော်အဲ့ဘယ်ဘသူ့ကိုခေါ်ခြင်းတာဆို B number B number နဲ့ MPD ပဲအဲ့တော့အဲ့ဘသူ့ကိုသွားမေးရပါလဲ HLR ဝင်မေးရပါ MSC ကကျတော့ temporary ပဲဆိုလို့တာအဲ့တော့ကျွန်တော် network ထဲမှာ MPD network ထဲမှာထားပါတော့၅လုံးရှိတယ် MSCငါလုံးရှိငါလုံးလို့လိုက်မေးနေမှာလားမမေးတော့ဘူးလေ home တစ်ယောက်ကိုပဲမေးလိုက်တော့မှာပေါ့အဲ့ home subscriber ငါပြောအဲ့ subscriber ဘယ်နားမှာလဲအကယ်၍ကိုယ့်အောက်မှာလည်းဖြစ်နိုင်တယ်အဲ့ဒီဥစ္စာအကုန်နေတဲ့ဒီဘေးကညီမလေးခေါ်ရပြီရှိရတယောက်ကိုပဲခေါ်တယ်ဒါပေမဲ့ तू ကမသိဘူး HLR ကိုမေးတယ်ဘသူရဲ့ HLR လဲ A ရဲ့လား B ရဲ့လား B ရဲ့ HLR ကိုယ့်က subscriber ဖုန်းခေါ်ချင်တာလေ A ရနဲ့ဘာမှဆိုင်တော့ဘူး
B ရဲ့ HLR ကိုလမ်းမေးမှာเนาะ B ရဲ့ HLR ကိုလမ်းမေးတယ်ဘာမေးလဲအဲ့ subscriber ရဲ့ VLR address ပင်သားမှာနေတဲ့သူခေါ်ခြင်းနဲ့ဟာဘာလို့သူက B ရဲ့ HLR ကိုတိသွားလဲဆိုသူ subscriber ပဲတိလို့39643ဆို39643ပဲဆိုတော့သူတိတယ်အတွက်သူ HLR ဆိုတော့သူတိသွားတာokay အဲ့တော့ HLR ဆက်ဆက်ကျွန်တော်တို့ပြောခဲ့တယ် HLR ရဲ့ functionality ကဘာလဲဆိုတော့ story of VLR လို့ပြောခဲ့တယ် subscriber ရဲ့ supplementary service save လုပ်ထားတယ်လို့ပြောခဲ့တယ်အခုသူ့ကိုမေးပြီ subscriber ကမှလဲလို့မေးတော့သူပါမေးတာလေ VLR ကိုပဲမေးတာအခုသူမေးတော့သူခေရပြီအတူမှတ်ထားတဲ့သူ database ကနေသူဘာပြောပြအောင်လဲဆိုတော့အဲ့ subscriber ရဲ့ VLR VLR ဆိုတာ MSC ပဲဟုတ်အချင်းဟုတ်မြန်တော့လေအဲဆိုဘေဂျင်းကက်နှုတ်တွေဘေဂျင်းကက်နှုတ်တွေဖြစ်တဲ့အပြင်ကိုမီလီစက္ကန့်ထက်ကုန်ရတယ်အချင်းဟုတ်မြန်တယ်ယူဇာနေနဲ့ဖုန်းခေါ်တာကိုဖုန်းခေါ်တာကိုမပြောနဲ့ဟုတ်ပါဝါအွန်လိုင်းတဲ့ခါမှာမသိလိုက်စရာဘူးအဲ့လောက်ကုန်မြန်တယ်ဘာလို့ဆိုဘေဂျင်းကက်နှုတ်တွေကိုအကယ်၍ကျွန်တော်က Orange ကိုခေါ်တဲ့ခါကျရင်တော့ကြတယ်ဘာလို့လဲဆိုတော့ကျွန်တော် MPT ပါဘူးအဲကျွန်တော်နေနဲ့တခြား switch နှုတ်တွေအများကြီး pass လုပ်ပြီးမှသွားမှာအဲ့ချိန်ကျရင်တော့ကြတယ်အကေးမြကိုက location ချင်းချင်းနဲ့မှာကြာရနှစ်နေရာမှာရှိတယ်မှာရယ်ဘာလို့ဆိုအိတ်ချက်လာကိုခေါ်လို့မကြဘူးကြာရက B party ဘယ်မှာရှိနေလဲဆိုတာကိုလက်ရှာတာကြာတာအဲ့ဘေဂျင်းကအခြေစပ်နေမှာမကြဘူးအတူသူကဘာတာအခုအခုတမခဏရေးမယ်သူကအခုဘာရှာလိုက်လဲဆိုတော့ B subscriber ဘာမှာလဲလို့ပြီးတော့သူ B subscriber ရဲ့ MC ကိုသူရှာပြေးသွားတယ်အဲ့ဒီပြန်သူဘာ VLR address ကိုလည်းတွေ့တယ်အဲ့တော့အမှန်ပါဆိုသူကသူ့ပေးလိုက်ရတာပဲလေဒါပေမဲ့မဟုတ်သူကဘာလုပ်လဲဆိုတော့မင်းကိုဆက်သွယ်လို့ရမယ်နံပါတ်ပေးတဲ့မင်းကိုဆက်သွယ်လို့ရမယ်နံပါတ်ပေးဆိုတော့ roaming number provide roaming number ဆိုတော့ဒီဘက် technical တန်းထားလိုက်တော့မင်းကိုငါဘယ်လိုဆက်သွယ်လို့ရမလဲအဲ့တော့သူကဒီဘက် MSC သူကသူကဘာပြောလဲဆိုတော့ဒါအရေးစကားနဲ့ပြောရင်မင်းကိုငါဘယ်လိုဆက်သွယ်လို့ရမလဲနောက်ထပ်မင်းကိုဆက်သွယ်လို့ရမယ်နံပါတ်ပေးလို့ပြောလိုက်တာပြန်ပုတ်ပြီးတယ်။အောက်ဘယ်လိုဆက်သွယ်လို့ရမလဲဆိုတော့အဲ့တော့သူတို့နေရာကတည်သွားပြီ။သူတို့နေရာတည်သွားပြီ။အဲ့သူဖုန်းဆက်ခေါ်ပြီ။အဲ့ချိန်ကြီးကပြဿနာမရှိသေးဘူး။မကြောက်ဘူး။အရင်ခုနသူပေးလိုက်တဲ့ address ကိုဘယ်သူကလာခေါ်လဲဆိုတော့သူကြည့်တယ်။ကူမစကြတာအဲ့ညမှာမှာကြတာအဲ့တော့အခုကျွန်တော်ဒီဟာကိုချုံငုံပြီးပြန်ပြောပြရမယ်ဒီဟာတော့ပြောသွားတာတော့ရှင်းတော့ရှင်းပါရဲ့ဒါပေမဲ့ကျွန်တော်တို့အနေနဲ့သိရမှာ switch ဆိုတာပြင်နေရမှာလောက်တော့တာလေအဲ့တော့ဒီကနေစခေါ်တယ်36 32ဆိုပြီးဖုန်းစခေါ်တယ်အဲ့တော့ဒီ MSC ကကြည့်တယ်ဒီကောင်ကငါ subscriber လေငါ database တွေ subscriber လားငါတို့ network တွေ subscriber လားဟုတ်လားမဟုတ်လားအရင်ကြည့်တယ်အဲ့ဒါလေ switch ပဲဖုန်းနံပါတ်ကိုကြည့်တယ်လေအဲ့ဒီပြင်ကိုဟုတ်တယ်ဆိုရင်သူက HLR ကိုမေးတယ်မင်းတို့ပြန်ရပြီမိချက်လာကိုပေးလိုက်တယ်အိချက်လာလည်း तू တိတဲ့ VLR information ကိုမပေးလိုက်ဘူး तू ကဟိုဘက်က MSC ရဲ့ contact လုပ်လို့ရမယ် address ကိုလမ်းတောင်းတယ်တပိုးက तू အနေနဲ့ VLR address ရှိတဲ့တန်းနဲ့ तू မပေးဘူးဘာလို့လဲဆိုတော့ तू MSC B party MSC ဘယ်မှာရှိတယ်အဲ့ MSC ကနေပြီး तू လမ်းတောင်းတယ်မင်းကို तू ခေါ်ခြင်းတဲ့ခါကျရင်မင်းအနေနဲ့ဘယ်နံပါတ်နဲ့ခေါ်မှရမလဲအဲ့ချိန်တိုင်း तू လမ်းပြောတယ် तू
ူလမ်းပြောတော့သူကပြောတယ်တဘောအဲ့ချိန်မှာကိုလို့ပြောကြိုင်းလိုက်တယ်39 43ဆိုရင်မရှိတော့ဘူးနောက်ကအဆိုင်လို့ထားတဲ့ address ကြီးနဲ့ပဲသွားတော့လာအဲ့တော့ security purpose ကြီးကလည်းကိုကဘာလို့ခေါ်လဲဆိုတာမတွေ့တော့ဘူးဆက်ဆချင်းတစ်ချက်မှာသူက B body ကိုခေါ်ခြင်းလို့ဒီတစ်ချက်မှာပဲတွေ့လိုက်တယ်ဒါပေမဲ့ဒီဘက်ကိုလာတဲ့ခါကျရင်အဲ့ number ပါမလာတော့ဘူးအဲ့တော့မင်းကငါခေါ်ခြင်းသကဝတ်သဘောမျိုးပေါ့ဘယ်နံပါတ်နဲ့လာမှရမလဲဆိုတဲ့သဘောမျိုးလုပ်လိုက်တာအဲ့တော့ဟိုကလည်းစမ်းကြည့်တယ်ငါ့ကိုခေါ်ခြင်းသဘောမျိုးမောင်နီနေနဲ့ခေါ်လိုက်အဲ့ဆိုသူကလှမ်းပေးလိုက်တယ်မောင်နီ address ကိုအဲ့တော့ဟိုကအရင်ကအမှတ်တတ်မှတ်ထားမိတာကို network ထဲမှာဆိုရင် roaming number MSR လဲဆိုခေါ်တဲ့သကဝတ်တွေမှတ်ထားမိတာအချင်းချင်းနေရအဲ့တော့အဲ့သကဝတ်ဆိုတာဘယ်သူခေါ်အောင်လဲဆိုတော့သူကတိထားမိတာအဲ့သကဝတ်နောက်မှာတိနစ်တုံးလေးရွေးပြီးထည့်ပေးလိုက်တဲ့သဘောမျိုးပေါ့နော်အမှတ်တစ်ဆိုရင်ဒီနံပါတ်ကခေါ်နေတာနှစ်ဆိုရင်ဘယ်သူခေါ်တာအဲ့သဘောမျိုးလေးလုပ်လိုက်တဲ့တွေ့သူကမာဒီကသူကအရင်စမှတ်ထားတယ်သူမပေးခင်နေသူတွေမှာမှတ်ထားတယ်တစ်လို့လာတယ်နဲ့ဒီကောင်ခေါ်တာအဲနှစ်လို့လာတယ်သူမပေးခင်နေသူကကြုံမှတ်ထားတာဟိုမှာမောင်နီတစ်လို့ပြောရင်ဒီကောပဲအဲမောင်နီနှစ်ဆိုရင်သူ့မမေးထားဘူးအဲဆိုဒီကောင်လိမ့်လာအဲ့လိုမျိုး security purpose ရလဲသူက address ကိုတတ်မှတ်ထားတယ်အဲ့ကကြောင့်မလို့အဲ့လိုရပြီဆိုတော့ချိန်ညာရင်သူက MSC က PSC သွားပြီးပေးချင်းဆိုတဲ့ဘောမလာပေးချင်းကအရေးကြီးဆုံးပဲအဲ့ပေးချင်းကအကြဆုံးပဲဘာလို့လဲဆိုတော့ဒီတိုင်ရနေပြောကျွန်တော်တို့ end user ကို ring လို့ပါအဲ့ဒီဆိုတော့ network မှာ search ကအကြဆုံးပဲဘယ် MS ကျွန်တော်တို့ပြောကြတဲ့ subscriber location ပုံမှာရှိလဲတိလားကိုနောက်ကလုံးဝမသိဘူးဒီတေးမသိဘူးအခုနေနေကျွန်တော်နေနေဒီကနေပြီးတော့ကျွဲဆက်ကန် lag တခုလို့ပြောရင်ကျွန်တော်ချိန်သွားသည်မြ MS မှာလုံးဝမပေါ်ဘူးအဲ့တော့ကိုနောက်ကတိလားဆိုမသိဘူးဘာမှတိလဲဆို radio မှာတိတယ် radio ကကျသူ့ရဲ့ governance အောက်မှာဒါကြီးတခုလုံးက lag အဲ့ကြောင့်သူ movement နေအကုန်လုံးတိတယ်တည်းမပေါ်ဘူးဘာလို့လဲဆိုတော့ same lag တဲမှာရှိသေးရေသူက location update ပြန်မလုပ်ဘူးလေအခုပြောခဲ့တယ်လေlocation အပြင်ပြန်မလုပ်ပါဘူးဆိုတဲ့အတွက်အဲ့ subscriber ဘာမှရှိလဲဆိုတော့တိရ radio ပဲအဲ့တော့ radio ကပဲ ping လို့ ping လုပ်လို့ရတယ် main subscriber main share ဘာလို့ဆိုတော့ကိုယ့်ရဲ့ governance ကျော်ကကိုအုပ်ချုပ်ခွင့်ကိုပိုင်အုပ်ချုပ်ခွင့်ဒေသလိုပဲဒါငါအုပ်ချုပ်နိုင်တဲ့ပိုင်ငါ subscriber ဘယ်နားမှာရှိလဲဆိုတော့တိတယ်ဘယ် MSC ရောက်မှာရှိလဲဆိုတော့တိတယ်အဲ့ဒီကနေပြီးတော့ဘယ် radio အောက်မှာလဲဆိုတော့မဲ့မပြန် share တော့အဲ့ radio ကနေပြီးတော့ဘယ်ဆဲအောက်မှာလဲဆိုတော့ကိုယ့်ကို share အဲ့ဆဲကနေပြီးတော့ဘယ် center အောက်မှာ share တော့သူတို့ store လုပ်ထားတာကိုတစ်ခုချင်းစီလာ normal mobile originated control terminated ဆိုရင်ဟိုဘက်ပိုင်းရထိုင်ကြည့်လိုက်ရင် data mini control ပဲဒီဘက်က originating control ဒါကြီးကတော့ circuit switch ပဲလာပြီအဲ့တော့ခဏနေနေအခု circuit switch မှာဘာမသိတာပါရှိသေးလဲ circuit switch ကကျွန်တော်ပြောရတာလောကဒါ operator same operator ပြောရတာဒါဒီမှာတော့မပေါအောင်ကျွန်တော်ပြောပြမယ်တခြား operator တွေတခြားနိုင်ငံရခြားခေါ်တဲ့ဟာတွေဘယ်လိုသွားလဲဆိုတော့အခုကျွန်တော်ခေါ်လိုက်တယ်ဒါ MPT ချင်းချင်း39 43 39 43ဆိုတဲ့ကိုအိရှာလာကိုပဲကူမေးတယ်အခုကျွန်တော်က MPT ကနေသဘောတလီနောကိုခေါ်ပြီ39 69ဆိုတဲ့ကသူကတိသွားပြီဒီဖုန်းက MSC ရတိသွားပြီငါရဲ့ subscriber မဟုတ်တော့ဘူးအဲ့တော့ဘာလုပ်ရလဲဆိုတော့ gateway MSC ဆိုတာရှိတယ် MSC ပဲဒါပေမဲ့ gateway MSC အဲ့ gateway MSC ကိုပြောရတယ်ငါခေါ်ချင်တဲ့နံပါတ်ကငါ network တမမရှိဘူးမင်းတို့နှစ်ခုချိန်ထားပြီးသားပဲမင်းတို့ operator ချင်းချင်းချိန်ထားပြီးသားအဲ့ဒီကတဆင့်သွားဆိုတော့အဲ့ go ကိုသူအဲ့ဘက်ကို route ပေးလိုက်တယ်အဲ့တော့ gateway တော့အဲ့ gateway MSC နဲ့ခုဘက်က telecom gateway MSC ကိုမေးတယ် telecom gateway MSC နဲ့ဘာလို့မေးမလဲ HLA ကိုပဲမေးရမှာဘာလို့လဲဆိုတော့ဘသူ့ကိုပဲခေါ်ခေါ် HLA ကိုမေးရတယ်အဝင်ကောတာအဝင်ကောမှန်တယ်မကိုစီကိုဘသူလာလာ HLA မေးမေးရတယ်အဲ့တော့ကိုကစခေါ်ရင်ကမလို့လား location update ပဲလို့ရစခေါ်တဲ့လူကကို power on နေဖို့ပဲအဲ့တော့ old HLA ဘာပြောလဲဆိုတော့ तू ကတောင်ကြီးရောက်မှာဟာအဲ့ဆိုတောင်ကြီး MSC ကနေပြီးတော့သူ့ကိုခေါ်လို့ရမယ်သကဝက်လမ်းပြောပြီးတယ်ဒါပေမဲ့အဲ့သကဝက်ကိုကျွန်တော်တို့လည်းမသိလိုက်ဘူးသူ GMS ရပဲမှတ်ထားတယ်။ဒါဆိုအော်ပီတာချင်းချင်းမတိခွင့်မပေးဘူး။အဲ့တော့ဒီဘက်ကနောက်ထပ်စကားဝဲတစ်ခုလည်းပြောလို့တယ်။မင်းသူ့ကိုခေါ်ချင်းဒီဟာနဲ့ခေါ်။အဲ့တော့အဲ့ဒီကနေတဆင့်မှာအဲ့ဟာဒီကုံက routing ပဲ။ signaling flow ပဲဘာမှ data မပါဘူးအများကြီး။အကုန်လုံးကနံပါတ်တွေပဲ။နံပါတ်တွေနဲ့ signaling flow ကြီးပဲ။အဲ့ထိကပေးလို့ဆိုတာပြောတဲ့စကားပြောတဲ့ဟာမပါဘူး။အဲအကယ်အဲ့ user ဖုန်းကောက်ကင်လိုက်ပြီ။ဖုန်းကောက်ကင်လိုက်ပြီဆိုတာနဲ့ခုနကပါဘယ်ဘယ်နောက်ကစလုံးလုပ်ပြီလဲ။ media gateway ကစလုံးလုပ်ပြီ။ media gateway ကနေပြီးတော့ဟုတ်ပဲ user နဲ့ဒီဘက် user နဲ့စပြီးတော့စကားပြောပြီအကိမ်းမြတ် तू ကမအားဘူးဆိုလည်းမအားသေးပါရှင်ပြောပြီအဲအကိမ်းမြတ် तू ကစကားစကင်ပြီဆိုတာနဲ့နေ media connectivity လုံးဝ media gateway နှစ်ခု connectivity လုံးဝရှိသွားပြီအဲ့ဒီအချိန်ကျတော့မှဟိုအပေါ် MSC ကဘာလုပ်နေလဲ core connectivity ကိုထိုင်ကြည့်နေမနေ့မနေ့ပြောနေရလဲ तू ကလည်း inform လုပ်နေရတယ်ဘာလို့လဲဆိုဘေးလင်းကိုသူ့အနေနဲ့ပထမဆုံးစစကားပြောတဲ့ကဘေးလင်းကိုမေးပြီးသားငါဘယ်လောက်ဘယ်နှစ်မိနစ်ပြောခွင့်ရမလဲ main ဆက်ဆက်ချင်း7မိနစ်ပြောခွင့်ပေးထားတယ်နောက်7မိနစ်ကျော်ငါပြန်ပြောအဲ15မိနစ်ကျော်15မိနစ်နဲ့ဆက်ဖြစ်သွားရင်နောက်ထပ်10မိနစ်ကျော်ငါထပ်ပြန်ပြောသူ balance ကဘယ်လောက်ရှိနေဆိုတာအမြဲတမ်း keep check ပဲလုပ်နေရတာဟုတ်အဲ့တော့ mobility function ပြီးတော့သူကအပေါ် application layer တွေလည်းသူကသတင်းပို့နေရတာဘာလို့လဲဆိုတော့ connectivity layer ကို transport ပေါ်ကအဲ့တော့
စီးရ circuit switch ကအရန် easy တယ် clear လည်းဖြစ်တယ်ဒါပေမဲ့အဲ့ဒီကဟောင်ဖြုတ်လို့လည်းမရဘူးအစောကြီးတည်းပြောတဲ့ voice ကမရှိတော့ဘူးခဏနေကြာတော့မှ data ပဲ future data ပဲဒါပေမဲ့အခု data လာပြီအဲ့ဒီ data ပေါ်မှာလည်း voice call တင်အောင်ပါနောက်ပိုင်းကြိုက်လာလိမ့်မယ်ဒါပေမဲ့အခု data ကြီးပဲ simple ပဲပေါ့နော်ဒါ very basic data flow ပြောမယ်ပြောရဲကြတော့ဒါအရင်တော့ကျွန်တော်တို့ 2G မှာဘယ်သူမှတော်တော်များများ data မသုံးကြပါဘူးဟို 3G လောက်မှာ 2G မှာတော့ရှိတယ်ကွာကျွန်တော်တို့အနေနဲ့ဘာလေးဖွင့်ကြည့်ဖွင့်ကြည့်မေးလေးဖွင့်ကြည့်တော့အရန်ကြတဲ့စပီလေးနဲ့သွားလာဆိုအခု 3G normal 2G ကတော့မေးလိုက်ပါတော့ 3G နဲ့ 2G ကတူတူပဲ radio မှာပဲချိန်သွားတာခုမှလုံးဝမချိန်ဘူးတူတူပဲဒီ note တွေပဲခုနကဘာ note တွေပြောခဲ့ရလဲ SGSN GGSN ဆိုကျွန်တော်ပြောခဲ့တယ် packet switching ကိုအဲ့တော့အဲ့ note နှစ်ခုပဲအလုပ်လုပ်ပါခုမှကျတော့ကျွန်တော်က location update လို့ပြောခဲ့တယ်ကိုနောက်မှာကြာ circuit switch မှာကြာ power on လိုက်တာလေ location update တက်တယ်လို့ပြောတယ်။အခုဒီမှာလည်းအဲ့လိုပဲ attach တူတူပဲစကလုံးရလာကိုတာ location update ပဲ။ attach ဆိုတော့သူ့ဘယ်ဟုတ်သွားမှာလဲ video ကနေ SGSN ကိုပဲသွားမှာ။ SGSN MSC နဲ့ functionality တူတူပဲ။အဲ့တော့ SGSN ကိုသွားမယ်။အဲ့ SGSN နဲ့ inshallah ကိုပြောမယ် subscriber ငါတို့ network တွေက subscriber လားဟုတ်တယ်။အခု network တွေက subscriber ဆိုရင် SGSN မှာသူ VLI information တွေထည့်ထားမယ်။သူ့အနေနဲ့ဟို APN ဘယ်လောက်လဲကျွန်တော်တို့ဖုန်းတွေထဲမှာထည့်ရတယ်လေ APN internet လား internet မမှန်ရင်ရေတော့ဆိုဒုက္ခရောက်ခဲ့တယ်အခုနောက်ပိုင်းတော့ဘယ်နာမည်ထည့်ရတယ်ကိုနာမည်ကိုထည့်လဲ operator တိုင်းရတယ်ခုနောက်ပိုင်းကတိတ်ပြဿနာမရှိရေတော့ဆို APN လေးကိုမှန်အောင်ထည့်ပါဟိုအောင်ထည့်ပါအဲ့ဟာတွေကတော့ register လုပ်ဖို့အတွက် HLR မှာထည့်ထားတဲ့ကို APN နဲ့ဖုန်းမှာထည့်ထားတဲ့ APN မှန်လားစစ်တာဟို MPD ဆက်စကျွန်တော်ဆို user name password တော့ရှိတယ်username ကိုပါထည့်ပါ password ကိုတစ်လေးလုံးထည့်ပါလို့အဲ့လိုမျိုးထည့်အောင်ရှိတယ် security ဘိုင်းမှာခုနောက်ဘိုင်းတော့အဲ့ဒါကိုဖြေလျှော့လိုက်တယ်ပေါ့နော်အဲ့တော့ဒါ attach လုပ်ဖို့အတွက်ဆိုရင်ဒီ bsc ရနေပြီးတော့ sgsn csn နဲ့ hl လောက်ပြီးတယ်ငါ attach လုပ်ချင်တယ် apn ဒါ mc ရတာ okay လား okay တယ်ဆိုတော့ပါ sgsn ဖြစ်သွားချင်တယ် hl ကဘာဖြစ်သွားလဲဆိုတော့ register ဖြစ်သွားတယ် subscriber ps မှာကြာတော့ location update cs မှာကြာတော့ location update ပဲ ps မှာကြာနည်းနည်းရှုပ်တယ် attach ဆိုတာရှိတယ် register ရှိတယ် connected ရှိတယ် id ရှိတယ်ဒီမှာ state ကအများကြီးပဲ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က circuit switch မဟုတ်တော့ဘူးလေ။ packet ဆိုတဲ့အတွက်သုံးတဲ့ချိန်ကြားမှာဒါ connectivity လို့လား။မသုံးရင်မလို့ဘူး။ logically မှာဟိုက physical ကိုကကြာ physically လို့ပဲ။အဲ့တော့သူ state ကလည်းချိန်တယ်။အခု internet ကောက်ဖွင့်လိုက်တယ်။အဲ့ဒါလည်းကိုက connected register plus connected connect ဖြစ်နေတာ။အဲ့ခဏနေလို့ကိုက internet ကြီးလို့ဖွင့်တာလေဘာမှလည်းမသုံးဘူး။မသုံးဆိုရင်သူကချက်ချင်းပဲ idea ဖြစ်သွားတယ်။အဲ့အဲ့လိုပြီးတော့မှကို internet switch ပိတ်လိုက်လေဆိုကို packet switch တခုလုံးမသုံးတော့လားအမသုံးတော့ဘူးဆိုရင်ချင်ညာရင် तू ကဒီ dash ဖြစ်သွားတယ်အဲ့တော့ circuit switch ကိုတော့ငါမသုံးဆိုပြီးပိတ်ချခြင်း flight mode တောင်ထားလို့ရတယ် packet switch ကလွယ်တယ် cloud လေးနဲ့လည်းရတယ်ငါ data သုံးမယ်မသုံးဘူးအဲ့ तू ကအရင်ရှင်းလို့ရှင်းတယ်အဲ့ဒီကနေပြီးတော့မှကို तू internet ကြည့်ရောပဲ internet ကြည့်လို့မယ်ဆိုရင်လည်းပေးလို့ကပဲဘွားသွားတယ်ဆိုပြောခဲ့တယ် GGSN ဘွားသွားတာ circuit မှာဆိုရင် MPW ဘွား data မှာဆိုရင် GGSN ဘွားအဲ့တော့ကြောင့်မလို့ 2G ရတော့ထားလိုက်တော့ 2G ရတော့ SGSN ဖြစ်တယ်အခု 3G လည်းကြာတော့သူ RNC ကနေပြီးတော့ GGSN နေပြီးတော့ internet backbone ကိုတန်းထွက်သွားတယ်အဲ့ချိန်မှာခုန circuit မှာဆိုကျွန်တော်တို့ပြောခဲ့တယ်ဘယ်နှမိနစ်စကားပြောနေလဲဘယ်ဟာဘယ်လောက်လုံးနေလဲဆို control လုပ်နေလား control လေးရနေလို့လားဒီဘက်မှာကြာနည်းနည်းလေးကွာသွားတယ် packet ကြာတော့အရင်တော့ဆိုကျွန်တော်ဒီဟာ MSC နဲ့တူရလို့ပြောခဲ့ရလေခြားချင်လည်းသူကသတင်းပို့ရမှာဒါပေမဲ့မဟုတ်ဘူးအခု packet မှာကြာသူကပဲသတင်းပို့တာတကယ် actual usage ကသူပဲတည်တာသူကမတည်တော့ဘူးတော်မသိတော့ charging နေအကုန်လုံးဒီ GGSN အမိပဲသူထိုင်စောင့်ကြည့်နေ။အဲကြောင့်မို့ကျွန်တော် GGSN ပထမအဆုံးပုံမှာသူ control layer မှာလည်းထည့်ထားတာ။ control layer ရော connectivity layer ရောထည့်ထားတာ။အဲဆိုသူ control လည်းလုပ်တယ် user ရဲ့ usage ကို။ပြီးတော့ connectivity လည်းပေးတယ်။အဲဆိုရင်သူ connectivity ပေးတယ်ဆိုပထမအဆုံးကိုက user internet ဆက်သုံးမယ်ဆိုရင် billion မေးလိုက်လို့သူက main five map ပဲသုံးခွင့်ရတယ်။ ten map သုံးခွင့်ရဆိုတော့သူကဆက်သုံးတယ်။ခဏလေးသူထပ်မေးတယ်မင်းမသုံးဝင်ရှိသေးလားရှိတယ်အဲ့ဆိုသူ control ထိုင်လုပ်နေတာအဲ့ usage တွေကိုအဲ့ဒီပြုံမင်းကမတဘောက Facebook သုံးတာလားအဲ့ဆို charging ရတမျိုးဟာမင်းနေနေက Viber သုံးနေတာလားအဲ့ဆိုပဲ charging ရတမျိုးအဲ့ဒါကြီးအကုန်လုံး GGSN နေ client တင်ပို့နေရတာသူသက်ဆိုင်ရာ charging node တွေကိုအဲ့တော့ 3G ထိကလုံးဝ different technology ကျွန်တော်ကိုးနောက်မှာ 4G လည်းရောက်တော့ totally change သွားတယ်အဲ့တော့ 3G 2G 3G ထိမှာ packet switch circuit switch နားလည်ကြလားမရှိနိုင်ရှိရင်ခုလည်းမေးလို့ရတယ်เนาะကျွန်တော်အခု 4G ကိုသွားမယ်ရရနော်အဲ့တော့ကျွန်တော် data မှာကျတော့လုံးဝကွာသွားတယ်ဘလို့ကွာသွားလဲဆိုတော့ဒါကပါ presentation ပို့ထားပြီးเนาะ sorry တော့
advantage of 4G ရဲ့အဲ့တော့ 4G ကို advantage ဘာတွေ advantage ရှိလို့ operator တွေကတည်လာကြတယ်ကျွန်တော်တို့စတော့လည်းပြောတယ် speed ကြောင့်လို့ဟိုအရေးကြောင့်ပြောတယ်ဒါပေမဲ့နှစ်ခုကြောင့် operator ကလည်းသူအကျိုးမရှိမလို့ဟို user ကလည်းသူအကျိုးမရှိမလို့အဲ့တော့သူဘာတွေအကျိုးရှိသွားတာလဲ high network throughput ဒါ high network throughput ဆို operator တွေအတွက်တော့ကြိုက်တယ်လက်များတုံးကြတာပေါ့ user တွေလည်းကြိုက်ပါတယ်ဒါပေမဲ့ operator တွေကပိုကြိုက်တာပေါ့နော်ပြီးတော့ low latency low latency ဆိုတာအရင်တော့ကျွန်တော်တို့ data သုံးချင်နေဆိုရင်ခုနဘယ်နှုတ်တွေဖြတ်ခဲ့ရလဲ PSE RSE HGSN 2G မှာဆို HGSN 3G မှာဆို GGSN ဖြစ်ခဲ့ရအဲ့တော့ BTS BSE BSE မရောက်ခင်မှာ BTS PSE အဲ့တော့မှသွားရလားဟို RSE ဆိုလဲနှုတ်ပြီး RSE သွားရတယ်အခုသူကဘာလုပ်လိုက်လဲဆိုတော့ latency ပြောင်းအောင်ဆိုပြီးတော့အဲ့ RSE ဆိုတဲ့အပိုင်းကိုဖြုတ်လိုက်တယ် BSE ဆိုတဲ့အပိုင်းကိုဖြုတ်လိုက်တယ် site နဲ့ကိုယ်နဲ့တခါတည်းချိန်လိုက်တယ်သူတို့ radio မှာဘယ်သူမှ control မလုပ်နိုင်တော့အဲ့တော့ဘာလို့လဲဆိုဂျားထဲမှာ additional node ရှိနေတဲ့အတွက် latency တက်လာတယ်ဆွတ်ချင်းကြောင့်မလို့ဒီ node ကဒုက္ခနဲ့လောက်ကမယ်ဆိုပြန်ကြည့်နေရတာ哦အဲ့တော့ new technology မှာထပ်တိုးရင်တိုးရင်ဖြုတ်လိုက်တာပဲထပ်တိုးလာဆိုနှုတ်တွေထပ်တိုးလာရင်တိုးလာမယ် application layer မှာဒါပေမဲ့ quantity ဒီ layer မှာတော့နှုတ်တွေကို short ချနေတာပဲပြီးတော့ plug and play architecture ဒါလည်းသူတို့ operator အတွက်ပါပဲကိုတွေအတွက်တော့အများကြီးဟိုကျွန်တော်တို့ចောင်းသားတွေဟိုကိုတိကျင်တဲ့လူတွေအတွက်ကြတော့ plug and play architecture ဟို cloud ကိုပေါ့များသောအဖြစ် EPC က VPC virtual ပေါ်လာတာများတယ် cloud ပေါ်ဆိုတော့ဒီပုတ်ပြရင်ဒီပုတ်ဒီဟာဒီ cloud ကိုဒီ data တော့မသွားတော့ဘူးဒါပေမဲ့နည်းနည်းလေးတော့နောက်ပိုင်းကြရင်ပြောပြမယ်အခုတော့ cloud plug and play ပဲဖတ်ထားလိုက်ပြီးတော့ low operating cost သူက through the operator တွေအတွက်လည်း operating cost လွယ်တယ်ပြီးတော့ all IP network အဲ့ဒါအရင်ရိုးရှင်းသွားတယ်အရင်တော့ဆို E1 နေဆရာကိုသားလည်းပြောတယ် E1 နေဘောသွားတယ် SDN နေဘောအခု Telecom နဲ့ချိန်ချင်း E1 နေချိန်ခဲ့မယ် MP query နဲ့သွားရင်ချိန်ခဲ့မယ်ဒါပေမဲ့ဒီ data မှာကြာအဲ့လိုအရှုပ်ထွေးတွေလုံးဝမရှိတော့ဘူးအဲ့ all IP ပဲ routing switching တဘော only ပဲရှိတော့တယ်ပြီးတော့ simplify upgrade from 3G network အရင်ရိုးရိုးရှင်းရှင်း 3G ကနေ upgrade လုပ်ရတဲ့ user အတွက်ဆိုတော့ data download speed မြန်တယ် improve response for application ဒီကောင်ကပိုရေးကြီးတယ် viber မှာချက်ချင်း message ပို့ချက်ချင်းသိကျင်တာကို့မှာ latency ရှိတာအောင်မကြိုက်တာကိုကသူပို့ထားတာလွန်ခဲ့1မိနစ်3မိနစ်ကခုမှရောက်လာတာအဲ့ဒါမျိုးမလို့ကျင်တော့ဘူး your end user experience တိုးလာရအဲ့တော့ဘာချမ်းသာသွားလဲပက်ကက်ကိုမှာအရင်တော့ကျွန်တော်ဒီ node တွေသိခဲ့တယ်ဟုတ်တယ်နော်အဲ့မှာသူဘာဖြစ်သွားလဲဆိုတော့ဒီ node ကတော့ e node ပြီး ns ဆိုပြီးတော့ဒီတစ်ခုတူတူပဲဖြစ်တယ်ဒါပေမဲ့သူကဒီ rnc ပိုင်းကိုဖြောက်ချလိုက်တယ်သူ functionality အကုန်လုံးကဒီထဲမှာပဲထည့်လိုက်တာအဲ့တော့သူဘာဖြစ်သွားလဲဆိုတော့သူက scsn ရတော့ mme နဲ့သဘောတရားအတူတူပဲဒါပေမဲ့ဒီမှာကျတော့ pkw s gsn နဲ့တူတူပဲဘာထူးခြားသွားလဲဆိုတော့ radio level မှာ latency တွေ short ချလိုက်တာကိုယ်မှာတော့ node တွေထပ်တိုးလာတယ် gsn ကနှစ်ပိုင်းထပ်ခွဲပလိုက်တယ်ဒါပေမဲ့ radio layer မှာရှိတဲ့ latency ကိုဖြုတ်ချင်တော့ radio မှာ RNC တလုံးလုံးကိုဖြုတ်လိုက်ပြီးတော့ e-node မှာ RNC functionality ထည့် site ကနေပြီးတော့ကိုယ့်ကိုတခါလဲချိန်တာဂျာထဲမှာ radio network controller ဆိုတာမရှိတော့အဲ့ဒါ low latency ကြောင့်လို့ဖြစ်တာဒါ everything ပေါ့ 2G 3G ဟုတ် 2G 3G LTE အကုန်လုံးကိုပြရအောင်အဲ့တော့ကျွန်တော်အနေနဲ့ 4G ရောက်လာတဲ့ခါကျရင် operator မှာ node တွေထပ်ထည့်ရတာဟိုထပ်ထည့်ရတာဆိုမလို့ဘူးအဲ့ node ကိုပဲ logical ခွဲလိုက်တာ SKW PKW ဆို GGSN ပေါ့အဲ့ GGSN ကလည်း MME ဆိုပြီးချိန်လိုက်တာဒါပဲကွာပေါ့လားကျန်တာဟို new ကြောင့်မလို့ဟို new node ထပ်ထည့်လိုက်ရတယ်ဆိုတော့မရှိဘူးဒါပေမဲ့ flow အနေနဲ့ကွာပါတယ်အခုချိန်ကြီးပေါ့နော် LTE ကအဲ့မကွာတယ်ဒါပေမဲ့နောက်ပိုင်း 4G တို့ဘာလို့လာရင်တော့ကွာသွားမှာအဲ့တော့ဆုံးက 3G flow တည်ထားရင် MME လို့ပြောရင် SGSN ပဲအဲတော့ PKW SKW လို့ပြောရင် GGSN ပဲတူတူပဲလုပ်နေနေရတော့အော် simplify core flow ဆိုတော့အရင်တော့ဆိုရင် node ပြီး RNC ဟို SGSN လာတယ်အခုကျတော့ဟို HLR မဟုတ်တော့ဘူးသူက HSS ဖြစ်သွားတယ် HSS ဖြစ်သွားတယ်ဆိုတော့ဘာလို့လဲဆိုတော့နောက်ပိုင်း IMS ဆိုလာတော့မှာ IMS ဆိုတော့ voice over LTE လာတော့မှာဟို VO LTE ဒါတော့နောက်ပိုင်းမှာနောက်ပိုင်း slide မှာပါမယ် voice over LTE လာမှာဆိုတော့ HLR တော့မရတော့ HLR normal ordinary CS code နဲ့ PS code ပဲရတယ်အ 4G flow ကဆွမ်းနာအတိုင်းပဲတူတူပဲဆွမ်းနာဒီနေရာမှာ GGSN ရှိခဲ့တဲ့ဟာကိုကျွန်တော်တို့က SKW PKW ခွဲလိုက်တယ်အဲ့တော့ control အကုန်လုံးကဘယ်ပေါ်ရောက်သွားလဲဆိုတော့ GGSN ရဲ့ main functionality တရားရောက်သွားတယ်အဲ့ဒီအစားကိုနှစ်ပိုင်းခွဲလိုက်သလိုပဲဖြစ်သွားတယ်။ဒါပေမဲ့အဲ့ဒါကြီးကဒီတည်းကြီးရရင်သိဖို့မလို့ logic gate နဲ့ခွဲလိုက်တာ။ packet switch ဆိုကိုသိနေရပြီ။ပြီးတော့ဟိုအရန်အလုံးရှုပ်ခဲ့ဘရောမဲ့လုံးလိုက်တာမဟုတ်ဘူး LTE ဆိုတော့
အခုရှုပ်မှာ volunteer ရောက်မှာရှုပ်မှာ VOLDE ဆိုတဲ့ new technology လာမှာအဲ့တော့ခုနတယောက်လည်းမေးလိုက်တယ်တော်တော်စိတ်ဝင်စားဖို့ကောင်းတယ်ဖုန်းခေါ်တဲ့ခါကျရင် internet က 4G LTE တချို့ MPD တွေကတော့ 4G ကျွန်တော်တို့တခြား operator တွေမှာ LTE လို့ပြတယ်အဲ့တော့ဖုန်းခေါ်လိုက်တဲ့ခါကျရင်ဘာလို့ H+ တို့ပေါ်သွားလဲအဲ့လိုမျိုးပေါ့ USSD ခေါ်တဲ့ခါကျရင်ဘာလို့ H+ ဆိုတော့ amazing ကြီးလည်းပြောပြသွားတယ်သူက CS fallback လို့ပြောတယ်အဲ့တော့တဘောကဘာလဲဆို packet switch ပေါ်မှာဒီ voice ကို carry မလုပ်နိုင်ဘူး voice ကို carry မလုပ်နိုင်တော့ carry လုပ်နိုင်တဲ့ circuit switch network ကို fallback ပြန်ဆင်းသွားတာအဲ့တော့အခုဖုန်းတွေက LTE ဆိုတာလုံးဝ data only ပဲအခုဖုန်းမှာ LTE လောက်ထားလိုက် data switch off ထားလိုက်လို့ network net register ဖြစ်နေတော့မယ် connected ပဲဖြစ်နေတော့မယ်တဘောကလုံးဝကျွန်မဟိုဖုန်းတွေနဲ့ network ချအောင် connectivity ကိုလုံးဝဖြတ်ခွင့်မပေးတော့ဘူးအဲ့ဒီ even mobile data off ထားတော့ LTE မှာ on နေတာပဲကိုယ်လို့စီမှာ register ပဲပြနေတော့မယ်အော်အဲ့လိုမျိုးတော့ပဲဖုန်းခေါ် call လဲခေါ်လိုက်တော့ဘာလို့ဖြစ်သွားလဲဆိုတော့သူကဟို data ပဲလေ LTE ကdata လိုချင်လို့စပိမြန်ချင်လို့တုံးထားတာဘူးအဲ့မသူကစကားပြောဖို့တက်မပါလာဘူးမပါလာတော့ပါလာတဲ့ network ပေါ်ဆင်းဆိုတော့သူကဘာပြောလဲဆိုတော့ handset ကိုလမ်းပြောတယ်မင်းက 3G capable ဖြစ်ပြီသားအဲ့တော့မင်းစကားပြောချင်ရင် node ပြီးကိုချိန် node ပြီးကနေ RC သွားအဲ့တော့စကားပြောချင်တာနဲ့ချက်ချင်းဟိုဘက်က LTE network connectivity ကိုကုန်ဖြတ်ချလိုက်တယ်အဲ့တော့ပြီးတော့မှ node ပြီး RC SGSN GGSN flow ဖြစ်သွားတယ်အဲ့ဒီအချိန်မှာစကားကလည်း MSC ဘက်ကနေ MGD ဘက်ကနေပြောနေတယ် data ကလည်းမပြတ်ဘူးလေအဲ့လေစကွာအင်တာနက်ကြီး on ထားတာ哦ကဲအမွန်ထားဆိုတော့မရှိဘူးပေါ့ 3G မှာ data off သွားရင်စကားအင်တာနက်မရှိဘူးအဲ 4G မှာ data off မ on ထားရဆိုရင်သူ 3G ကိုဆင်းသွားတယ် GGSN ပြန်လုံးလုံးတယ်ပြီးတော့ USSD ဆိုလဲ voice service မဟုတ်ဘူးဒါ data ရဲ့ service ပေါ့ voice service တိ *124 လို့ပြောလို့တဲ့ခါကျရင်ချက်ချင်းပဲသူက CS fallback ဆင်းသွားတယ် voice ကို continuity လုပ်ဖို့ပေါ့နော်ပြီးတော့ SMS ကြတော့အဝင်ကြတော့ LTE ရှိနေတော့မယုံစမ်းကြည့်လိုက် SMS ကိုတရားရောက်ကပို့လိုက်တဲ့ကို LTE မပြောင်းတော့ဘူး LTE ရမယ်အဝင်လာတယ်အဲကိုပို့တဲ့ခါကျရင်တော့ operator ရဲ့ choice ပေါ့ဟိုဒါပေမဲ့အများဆုံးအဖြစ်ကတော့ circuit CS fallback ပဲဖြစ်သွားကြပါလေကိုကပြန်ပို့ခြင်းတဲ့ခါကျရင်ဒီနိုင်ငံမှာတော့ CS ပေါ်ပဲပို့လာ SMS ကိုတော့အဝင်ရော data ပေါ်လာတာအဲကြောင့်လဲဆို LTE ဆိုမပြောင်းတော့ဘူးဒီ SMS ဝင်လာတဲ့အချိန်မှာ USSD လိုက်တဲ့အချိန်မှာချိန်သွားတယ်အဲ့ဒါလေးပြောချင်တာအပ်ကမ်းမင်းတက်ကနော်အချိန်မရှိသေးလားဘယ်လိုမနည်းလောက်ကြာသေးလဲပြည့်တော့မလားဟဲ့လား7မိနစ်ပဲအပ်ကမ်းမင်းတက်ကနော်ပြောချင်တာကျွန်တော်ကကုနာဝတ်ဆိုမှကျွန်တော်ကဒီ technology နှစ်ခုကလာမယ်ဆိုကျွန်တော်နေနေမြင်တာပေါ့နော်ဒါတခြားလူတွေလည်းပြောသွားကြပါလေမိသိမီတို့ body တို့တခြား IMS တို့လုပ်နေပြီဒါကျွန်တော်နေနေအနည်းဆက်ဆုံးမြင်တာတော့ LTE ပေါ်ကနေပြီးတော့ voice ကို carry လုပ်တော့မယ်အခုလည်း carry လုပ်နေတာပဲဒါပေမဲ့ operator ရဲ့သဘောမကျဘူးဘယ်လိုမျိုးလဲဆိုတော့ fiber တွေmessenger ကနေပြောတယ်အဲ့ဒီမကြိုက်ဘူးဘာလို့ဆိုတော့သူကအဲ့လိုမကြိုက်တဲ့ပြင် quality ကလည်းမကောင်းအဲ့တော့သူကအဲ့ဒီပုံကနေပြီးတော့သူတို့ထွာပေးခြင်းနေစကားပြောခွင့်ပေးခြင်းနေစကားပြောခွင့်ပေးခြင်းတော့ဒါပေမဲ့သူတို့မှာဗာ limitation ရှိနေဆို handset ပါအကြီးဆုံးက handset ပါ handset က support ဖြစ်မှရမှာဘာလို့လဲဆိုတော့ကိုတို့ကဖုန်းခေါ်တဲ့ဖုန်း button လေးကိုမပြောင်းခြင်းအခု data တွေနဲ့ဖုန်းခေါ်ခြင်းကိုတို့က fiber လေးဝင်ရတယ် messenger လေးဝင်ရတယ်အဲ့လိုမျိုးမလုပ်ချင်ကြဘူးအခု existing ရှိနေတဲ့အစိမ်းရောင် button လေးပုံကနေပဲသွားခြင်းတာစကားကို data ပေါ်သွားခြင်းတာအဲ့တော့တော့ဘာလို့ဆို handset vendor တွေနဲ့ live negotiate လုပ်ပါလဲငါတို့ဒီ LTE ပုံမှာရှိနေချိန်ကြရင်အဲဒီအစိမ်းရော button လေးနဲ့ခေါ်တဲ့ခါကြရင်ငါတို့ data network ပေါ်ပဲတော့ဘာလို့ဆို voice network ပေါ်ပြတ်မစင်းတဲ့ LTE coverage မှာ LTE coverage မရှိရင်တော့ voice network တော့အခု control ကတော့ handset ပေါ်ဖြစ်သွားပြီ operator ပေါ်မရှိတော့ဘူးအဲ့ဒီအတွက်ကိုဒါဟိုနိုင်ငံတကာမှာလဲ voice ဆိုတာ challenge အ၃ခုရှိတယ်ပေါ့နော် IMS လို့သွားချင်ကြရင်တချို့ကကျော် voice ပေါ့နော်ဗော်ဒီသွားကျင်တာတချို့အကြောက်လဲဗော်ဒီ client ဆိုတာရှိတယ်တချို့ handset တွေရကအခုသွားကျင်တာဟုတ်တယ်အခုကျွန်တော်ဝယ်ထားတဲ့ handset လေးကထားပါလုံးခဲ့3နှစ်လောက်က handset လေးဗော်ဒီကလည်းဘယ်လိုမှ vendor နဲ့လည်းချိတ်ဆက်လို့မရဘူးဒါပေမဲ့ကျွန်တော်ကသူ့အဲ့ user ကိုဗော်ဒီပေးခြင်းဘယ်လိုလုပ်မလဲအဲ့တော့ application ပေါ့ operator ဟာရောင်းလိုက်တဲ့ operator ကပေးလိုက်တဲ့ application ဆိုတာထည့်ရတော့ပါအဲ့ဒီညရင် sip ဗော်ဒီ client လေး sip နဲ့ပေါ့ sip ဆိုတာအဓိကတော့အရင်တော့ data voice ပုံမှာဆိုရင်တော့ရိုးရိုး call လေးပေါ့အဲ့မဲ့ voice data ပုံမှာကြာရင် SIP SIP ဆိုတာ session initiator protocol ဆိုတာရှိတယ်အခု Viber လို့ပါလို့လည်းဒီသဘောလေးရပါပဲအဲ့ပုံကနေပဲသွားတာဒါပေမဲ့ operator ကကြာတော့ QoS မြင်နေတယ်ဒီဟာသူ့ရဲ့ network ပုံကနေသွားရင်ဒီဖုန်းက voice capable မဖြစ်တော့ဘင်း voice network သုံးခွင့်ရအောင်ဆိုပြီးဒီ software လေးထုတ်ရအောင်လားမတချို့ network တွေက LTE only ပဲရှိတဲ့ network တွေရှိတယ်အဲ့လိုမျိုးတွေအတွက်သူတို့အဆင်ပြေအောင်စူးစမ်းနေကြရင်ပေါ့ standard အနေနဲ့တချို့အရင်လည်း major ဖြစ်နေပါပြီအမှအိန္ဒိယရောလိုင်းအကြီးကို everything က LTE ပဲသူမှ 2G 3G လောကမရှိဘူး
တော့သူတို့ market ကအရင် cheap အရင်ဟို user တွေကအရင် rich ဖြစ်တဲ့ market ကြီးတယ်မဟုတ်ဘူးလေအဲ့တော့တချို့ asset တွေ10 20 30 dollar နဲ့ရောင်းချင်တယ်ဒါပေမဲ့ body cap ပဲဖြစ်အောင်လုပ်ကြတယ်သူတို့ application တွေ geo app တွေထည့်ပေးရတယ်ဘေးဖုန်းကောက်ချင်ဒီ cloud လေးဟိုအစိမ်းရောက် pattern လေးဖြောက်ထားတယ်ဒီဥစ္စာနေအဲ့လိုမျိုးလေးပေါ့သူတို့အနေနဲ့ upcoming technology ကို ready လုပ်ထားကြတာပေါ့နော်ဘာလို့လဲဆိုတော့သူတို့က circuit switch ပုံမှာပတ်စံမကုန်ရင်တော့ဘူး circuit switch ပုံကဘာလို့လဲဆိုတော့ physical connectivity ကို dedicated ပေးထားတာအခု data ကြတော့မတုံးလဲမလို့လေတုံးတော့မှ data connectivity ရရှိတာပြီးတော့ all IP circuit switch က all IP ပုံ TDM ဘောသွားတယ်တချို့တွေကတချို့တွေကဟို ATM ပုံ ATM တော့ဒီနိုင်ငံမှာမရှိပါဘူးဟို TDM ဘောကများတယ် IP version 6 IP version 6ကကျွန်တော် domain တော့မဟုတ်ဘူးပေါ့နော် code IP code လည်းဆိုင်တာ code network လည်းမဆိုင်ဒါပေမဲ့အခု shortage တွေလည်းဖြစ်လာတာဟုတ် public IP တွေ private IP တွေတောင်းမှလည်းတင်ရတယ်သူတွေက IP subnet တင်လို့တင်ရတယ်အကွန်ပျူတာသမားတွေတင်ရတယ်အဲ technology သမားတွေတော့မတင်ရဘူးအဲ IP version 6 ဆို future technology ပေါ့ပြောတာတော့ကြာနေပြီ၄နှစ်လောက်ရှိပြီလာလို့မယ်သမလားသေးအဲ circuit switch မှာဆိုရင်ဒီကျွန်တော်တို့အရင်တော့ဟိုအများကြီးပေါ့နော်အခုဒီ network မှာဆိုရင်တော့ဒီ switching network တစ်ခုနဲ့တစ်ခုကျွန်တော်ဒီဘက်က MSC ဟိုဘက်က MSC ဒီဘက်က MSC ဟိုဘက်က MSC ချိန်လိုက်တဲ့ဟာပေါ့နော်မဟုတ်ရင် fiber နဲ့သွား operator တစ်ခုဒါပေမဲ့ internet မှာတော့ online ပြီပေါ့နော်များသောအားဖြင့်ရတော့ခုနောက်ပိုင်းတော့ဒါပေမဲ့သဘောပြပြကျွန်တော်အနေနဲ့အရင် network ဖြစ်တဲ့ PSTN အချင်းတွေဥပမာ manly မှာရှိတဲ့ Joe Phone အချင်းတွေကျွန်တော်ချိန်ချင်တယ်သူတို့ကလည်း IP ကို support မလုပ်ဘူးလေအဲ့တော့ကျွန်တော်တို့ကလည်း downgrade လုပ်ကြတယ်ကျွန်တော်တို့က TDM ကို support လုပ်ကြတယ်အဲ့တော့မှကျွန်တော်တို့ MPP တို့ဘာတို့ရဲ့ PSTN network တွေကိုချိန်လို့ရပါတယ် switching တော့ပဲ control plane ရော user plane ရောအတွက်အဲ့ဒါ LTE ဒါ LTE က IoT future technology တွေမှာ sonar technology တွေမှာဘာလို့မထည့်လဲဆိုတော့တရား already ရှိနေပြီဒါကျွန်တော်တို့နိုင်ငံမှာ transformation တွေဘယ်တော့ဖြစ်လဲဆိုတရုတ်ပစ္စည်းတွေအရန်ဝင်လာတော့အရန်ညံ့တယ်ကျွန်တော် wish or set ပဲကြည့်ဥပမာပေးမယ်နော် wish or set ကျွန်တော် manual လဲ့တယ်အခု auto ဖြစ်သွားပြီဆက်9ဝက်လို့လဲ့တာနဲ့ဆက်ပြဘလောက်ရေဘလောက်ဘာညာဘာညာဖြစ်သွားပြီဒါပေမဲ့ everything က digital transform ဖြစ်နေပြီဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်းဒါပေမဲ့ဘာလဲဆိုတော့ connect မဖြစ်သေး control ကိုကိုကအိမ်မှာပဲလုပ်လို့ရတယ်အဲ့ဒါလေးကိုလို့ control ကိုရုံရောက်နေမှာလုပ်ချင်တာလားခုနမိသိင်လည်းပြောသွားပါတယ်ဒါပေမဲ့ကျွန်တော်ကတခြား example တွေနဲ့ပြတာပါတခြား point of view နဲ့အဲ့လိုမျိုးတော့ digital transformation ကတော်တော်များများ step by step သွားနေပြီအဲ့တော့ IoT ဆိုတာမမွေးတော့ဘူး။လာချင်းအရန်လွယ်သွားပြီ။ဘာလို့လဲဆိုတော့ internet ကလည်းလွယ်သွားပြီ။ sim card တွေအခုနောက်ပိုင်းဟိုနိုင်ရဲထည့်တဲ့ဟိုဟာလေးတွေလည်းပါလာတယ်။တချို့ဟိုတခိုးဖန်ဆက်လို့ဘာလို့အတန်လေးတွေနဲ့တော့ပါ။အဲ့ဒါတွေကတော့ IoT သဘောတရားတွေနဲ့လာတာ first step ပေါ့။အခုသူတို့ကို control လုပ်ချင်တယ်။သူကလည်း digital ဖြစ်သွားပြီ။ကို control လုပ်လည်းရတယ်။ဒါပေမဲ့ကိုတို့ control လုပ်ဖို့အတွက် internet of things ဆိုလိုတယ်။အဲ့ဒီဟာunique identity data connected to internet to connected internet ဘာလို့လုပ်ကြလဲဆိုတော့ကိုက control ကကိုကအိမ်မှာပဲလုပ်မှာမဟုတ်ဘူးလေကိုကဘယ်နေရာမှာဆိုလို့ mobility ကိုပေးလိုက်တယ်စသချင်းကျွန်တော်တို့ transfer လုပ်ခဲ့တဲ့ mobility အဲ့ရနေပြီးတော့ကို control လုပ်ချင်ပြီအဲ့ internet ပေါ်ကအဲ့ကြောင့်မလို့ဒီ daily daily ထွက်လာပြီးတော့ digital transfer လုပ်ပြီးသားအိမ်တကား log တွေကအကုန်လုံး digital နောက်ဆုံး aircon တော့ပါပဲအရင်တော့ဆိုရင်အလုပ်လေးနေတယ်အခု23လား24လားအကုန်လုံးdigital transform လုပ်ပြီးသား control ပဲလို့လို့လာသူစီကိုကိုစီကိုနဲ့လုပ်ဖို့ပဲလို့လို့လာအဲ့ဒီအတွက်အဲ IoT ရလဲ future technology ပဲဒါပေမဲ့အခုကျွန်တော်ဒီလောက်တော့ဟိုလျှက်စစ်တို့ဘာလို့ဆိုရင်တော့မှပဲဖြစ်သွားပြီဟို meter box နဲ့သူစာပါနဲ့တန်းချိန်ထားတယ်ဒါ M2M ပေါ့တဘောတရား IoT ရဲ့ first step ပေါ့ဘာကြောင့်လို့ဒီအောင်ပြချင်တာလဲဆိုတော့ကျွန်တော်တို့အရင်တော့ဆိုရင်ဆက်သွယ်ရေး operator တွေမှပဲလုပ်ပြီးပြီအဘေးရမယ်တယ်လီကွန်နဲ့ဝင်ချင်းအခုကျတယ်လီကွန်ကအဲ့လိုမဟုတ်တော့ wide area ဖြစ်သွားပြီကိုအနေနဲ့ health accessory ရောင်းလာအောင်တယ်လီကွန်ကတည်ရတော့မှာနောက်ဆုံးဟိုတခြားသဘောပြ medical ဟာတွေရောင်းနေတချို့ဟို twice တွေအဲ့ဒီဘယ်မှာ home automation တွေခုနပြောတဲ့ wish or tv ဘာညာရောင်းလာနေတော့ကကိုအနေနဲ့တယ်လီကွန်နဲ့မဝေးဘူးဆိုတော့ကျွန်တော်ပြောချင်တာ connected always connected ဖြစ်နေတဲ့အတွက်ဒီ deep time မပါတာပဲရှိတယ်ကိုနေနဲ့လူတိုင်းနဲ့ဆက်သွယ်လာမဲ့ network ဖြစ်လာတော့မှာလေတဖြည်းဖြည်းနဲ့ဘာလို့ဆိုကိုအနည်းဆက်ဆုံးပစ္စည်းတွေအကုန်လုံးကတယ်လီကွန်နဲ့ပစ္စည်းတယ်လီကွန်တော့ဖြစ်တယ် electronic ပစ္စည်းတွေအကုန်လုံးက digital transform လုပ်ပြီးသားအဲ့ဒီဟာပေါ်မှာ internet တင်လိုက်တာနဲ့တယ်လီကွန်ဆိုတာပါလာလူစကားကိုပြောစရာမလိုတော့ connected ဖြစ်သွားပြီအဲ့ကြောင့်မို့တယ်လီကွန်ဝင်မှဟ
ဟိုမဟုတ်တော့ဘူးအနေနဲ့အသူတို့ grab တွေပေါ့နော်ဘယ်လောက်ဘာလို့ usage တွေများလာမလဲဆွမ်းနာမေးတွေပြောင်းသွားတာဆို very advanced technology ပါဒါပေမဲ့ကျွန်တော်တို့ network တွေမှာအခုသုံးနေသူပြောခဲ့တယ်သူကလည်းအဝိရေခဲဖြစ်တာလားပါလဲအင်တကာလားပြောခဲ့တဲ့ဟာလေးရှိတယ်အဲ့လိုမျိုးသဘောတရားမျိုးလေးတစည်းလေးတွေကဒီနိုင်ငံတွေမှာဟိုရောက်နေပြီဒါပေမဲ့ mass market ပေါ်မလာသေးတာပဲရှိတယ်အများများမသုံးလို့မရသေးတာပဲရှိတယ်ဒါပေမဲ့တဖြည်းဖြည်းတော့ဝင်လာတော့မှာနောက်ဆက်လိုက်ရမှာကျွန်တော်ဟောပါမလဲအဲ့ဒီဟာရလာတော့ဟုတ်ပါပြီဒါပေမဲ့ analysis တော်လို့ဒီရဲ့ဥပမာထားပါတော့เนาะကျွန်တော် medical သူကပြောရဲတချို့ကနိုင်ရေးတွေမှာလုပ်တယ် health data တွေလာတယ် data တွေကတော့ရနေတယ်ဒါပေမဲ့ကျွန်တော်တို့ analysis လုပ်ကြတော့မှာအခုတခြားကျွန်တော် software engineer လည်းအရင်ကြီးကြီးတယ်ဆိုတော့ကျွန်တော်ပြောချင်လို့ data analysis လုပ်ဖို့တော့ကအဲ့ big data တော့ဥပမာထားပါတော့เนาะ google ပဲကြည့် map ပေါ်မှာတစ်ခေါက်တစ်ခေါက်လောက် checking ဝင်လိုက်တာနဲ့နေသူကဒီနားမှာဘာတွေရှိလဲငါ့ကိုဘာပြောပြီးပြောပြီးဆိုတော့ तू อ่ะပြောမယ်ဆိုရင်ကိုကိုဘောနော်ဟို analysis tool ကအရင်ကောင်းတော့မင်းဒီနေရာရောက်ခဲ့တယ်နော်အဲ့အဲ့နေရာရဲ့ဓာတ်ပုံလေးရိုက်ခဲ့ပြီးမင်းဒီနေရာရောက်ခဲ့ तू တဘော analysis အရင်ကောင်းတာ deep dive လုပ်နိုင်တဲ့ဟာတွေများလာတာဟုတ် big data ဆိုတော့အခု head data တွေတော့ရတယ် तू connect လည်းလုပ်ချင်တယ်ပြောတယ်ဒါပေမဲ့ကို့ဘလို analysis လုပ်မှာလဲအဲ့ဟာလဲ big data ဆိုတာဒါ software development တွေပဲဟုတ်ဒီနေ့ happy rate ဘလောက်ရှိအောင်လဲဟာဘယ်ဟာဘလောက်ရတယ်ဟာဟိုသူဈေးတော့ဝင်လာဘာတွေဝင်ခဲ့တယ်ဟာအဲ့ information တော့ရှိတယ်အဲ့ဒါကို analysis လုပ်တဲ့ tools မရှိရင်ဘာမှမထူးဘူး data ကြီးတော့ကိုယ်တပုံတပင်ကြီးရနေမှာပဲလေအဲ့တော့ software define ဟို development နေနဲ့အဲ့လိုပေါ့ deep dive subscriber အဓိက customer ဘာကြိုက်လဲဘာလဲအဲ့လိုမျိုးသဘောတရားမျိုးလေးတွေလုပ်ဖို့တဲ့နောက်ပိုင်း technology မှာ software try လည်းရေးကြည့်တယ်ဆိုတာပြောချင်တာအဓိကကျွန်တော်ဘိုင်းတော့မဟုတ်ဘူးဟိုပါပေါ့ကိုလင်းသိနေတော့လည်းဘိုင်းပါတယ်အဲ့တခွာ internet ဝတ်တဲ့ပြီးသွားပြီ everything connected ကပြီးသွားပြီအခုနောက်ထပ် topic တိတိလေးအခုပဲကျွန်တော်လေ။ဒါပါလဲဆိုတော့ကိုဖြိုးဝေတော့ပြောတယ်ကျွန်တော် cloud ကိုပြောပေးတယ်။ဒါ cloud ကအဲ့ user တွေအတွက်ကဘာမှမထူးဘူး။ဒါပေမဲ့ကျွန်တော်တခုပြောလို့ရအရင်တော့ကျွန်တော်အနေနဲ့ MSC တလုံးဝယ်ခြင်းတယ်။အဲ့ဆိုအဲ့ hardware ကို vendor ကြီးတောင်းငါစင်စကတ်ဒါ MSC ရပါလေ။ MSC is stand လို့လဲ။အခုကျတော့ network technology ချင်းတော့ hardware မှာဝယ်ထားမယ်။ဒီ hardware HP ဒါ VMware တင်ထားမယ်။မင်း MSC လိုချင်တယ်မင်းစာပဲ application software လေးငါပေး။ငါ run လိုက်ပြီ။ဒီလိုကြည့်ရ MSC ကိုနေနဲ့ hardware နေနဲ့မမြင်ရတော့ဘူးဒါပေမဲ့သူက VM ပေါ်မှာ run နေပြီ MSC run သွားပြီဒါ MGW run သွားပြီဒါ SGS အရင်တော့ဆိုဒါ SGS လောက်ကြီးအာကျိုးတွေကဘလို့ရအောင်ဟာဘာဟာအခုကြောက်ခွဲလို့လည်းမတွေ့တော့ဘူးအဲ့ဒါ network functional virtualization ဆိုရင် SGM platform ပေါ်ရောက်လာတဖြည်းဖြည်းနဲ့ပေါ့နော်အဓိကအဲ့ user မှာတော့အများကြီး impact မဖြစ်ဘူးဒါပေမဲ့ဘာဖြစ်လို့ဘာပြောချင်တာလဲဆိုတော့ကို application တွေထုတ်ရအောင်လို့ရလာပြီ IIS to PES to ဆိုချင် platform operator ရဲ့ platform ရောက်စားတယ်ဥပမာပြောပြရအောင်နော်အဲ့လိုမျိုးလေးလဲဆိုတော့ထားပါတော့ဒါဘာမှတော့ commercial ဆိုတာ iFlix လိုမျိုးကိုကဗီဒီယို application လုပ်ချင်တယ်ကိုကလုပ်ချင်ပြီအဲဆိုကိုက operator ကိုမေးတယ်မင်း server ကသုံးမယ်မင်း platform ကသုံးမယ်မင်း user connected လာလုပ်တဲ့ခါကျရင်ငါ့ရဲ့ channel ပြပေးအဲ့လိုမျိုးပေါ့ platform as a service PaaS to infrastructure as a service to အဲ့လိုမျိုး service တွေဝယ်သုံးလို့ရလာတဲ့ခါကျကိုအနေနဲ့ software ဘိုင်းလေးလိုက်တင်နေဆိုတော့ကျွန်တော်က telecom နေအပြင် software နောက်ပိုင်းက main ပဲဆိုတော့ပြောချင်တာဟာဝဲ everything you do မြေဘာ application သုံးနေလို့ဒီဟာဝဲပေါ်ပဲတော့အဲအဲ့လိုမျိုးတဖြည်းဖြည်းဟာဝဲကို neutralize လုပ်လာကြတာပေါ့နော်အဲဆိုအကုန်လုံး cloud ပေါ်တင်နေဆိုတော့ဟာဝဲကိုကေးလိုက်တာပဲဟာဝဲကိုအကုန်လုံးစင်တူလုပ်လိုက်တယ် application ပဲကွာတော့အဲ့လိုမျိုးသဘောမျိုးဆိုတဲ့အတွက်ကျွန်တော်ကအဲ software ဘိုင်းကိုလည်းလွတ်ကြတယ်လို့ကျွန်တော်ပြောချင်တာအဲ့ဒါက best service ကိုဒါ short to the point ပဲပြောလိုက်မယ်နော်အချိန်ကြောင်းမလို့ကျွန်တော်တို့နိုင်ငံမှာ best service တွေဒါတော်တော်များများကဘာဖြစ်အောင်ကြီးထားတာပေါ့နော် SMS USSD RVD VMS VSMS MCN SMS ဆိုကျွန်တော်တို့အများနဲ့မြင်နေရတယ် PDF ဖြစ်ဖြစ်တယ်တော့ပြေဝင်လူနေတိုင်းပို့နေတာအဲ့တော့အဲ့ဒါပို့နေတာကအကုန်လုံးအဲ့ A2B Access site ကနေ point to point ကိုပို့တာကိုတွေကအကုန်လုံးကဒီနေရာတရားရောက်ကိုကိုတို့ပို့ရင်ဒါ point to point ဟုတ်နော် point to access ဆိုတာကြတော့ voting တွေလောက်တာကိုကနေပြီးတော့အဲငါဒီအချင်းစုပေါ်ကိုကြိုက်တယ်အဲငါဒီ user ကိုကြိုက်တယ်အဲ့လိုမျိုးဆိုပေးရခါကျ B2A ဒါအဲ့ဒါကျတော့ B2A အဲ့လိုမျိုး SMS service တွေအကုန်လုံးကပေးထားပြီးသားဟိုဘာမှနိုင်ငံမှာရှိတဲ့ operator တွေအတူတူပဲ USSD ကလူတိုင်းသိတဲ့ Star 124တို့ဘာလို့သုံးတဲ့ဟာတွေအကုန်လုံး RBD ကလည်းကြားနေကြပဲ Ringback တော့တော်တော်များများမှာအဲ့ဒါတွေအကုန်လုံးက additional value added service တွေ
ဒီကောင်လေး SMS တို့ USSD တို့က USSD ဆိုရင်များသောအဖြစ်ကအမှန်တမ်းပြောရင်ဒါပတ်စံ create လုပ်တဲ့ channel တော့မဟုတ်ဘူး။ဒါပေမဲ့ဒါ supplementary service လို့နေပေးထားတာ basic ချင်လားမလုပ်ချင်လဲ basic ချင်လဲ SMS နဲ့ဆက်လို့ရတာပဲ application နဲ့လည်းဆက်လို့ရတယ်။ဒါပေမဲ့သူ channel တွေဖွင့်ပေးထားတဲ့အနေနဲ့ USSD ဆိုတာထပ်ချန်လာပြီးတော့ဗောနော်ပြီးတော့ voice me voice me ဆိုဒီနိုင်ငံမှာတော့မသုံးကြဘူး။တချို့ operator တွေပေးထားကြတယ်။ voice me တချို့ free တချို့ရောင်းတယ်အဲ့ဒီကုံလို value added service တွေမှာ cover ဖြစ်တယ်ဆိုတော့ပြောချင်တာအဲ့ဒါဒီကုံလို application ပဲအခုကိုနေကိုကိုနေနေနဲ့အမှ voice meet မျိုးပေးချင်တယ်အဲ operator နေနဲ့ဆက်သွယ်ပြီးတော့အမှထားပါတော့အကြောညာထည့်ချင်တယ်ဒီ phone number ကိုခေါ်ရင်ကြောညာဒီ video file လေး play ချင်တယ်အဲ့ဒါဒီကုံလို့ကျွန်တော်ပြောရဲ software defined application နေရာမှာလည်းနေအဆင်ပြေတယ်လို့ပြောပြချင်တာအဲ voice service နောက်တစ်ခုက voice sms အဲတချို့ operator တွေမှာရှိတယ် voice sms ဆိုတာตัวตู้ voice mail ปูดาหมดตู้เนี่ย voice mail บอกตัวปูดาพอตูเนี่ยสกาไม่เปล่าจริงอะตันรอดฉันท้าจริงเลยเออไอ้นี้ส่วนยิงปีดาโหไบบาร์โหบารุมาปาได้โห record ลงพี่รอไปไล่ได้หาตัวเหมือนกันดา voice sms ตะชู่ operator นี่มาชื่อแล้วก็ mc เนี่ย miss call notification ดาก็ตลอดเหมือนๆตุ๊จုံมูจาบาเลยอะไรนี่คงว่าเลยตะเกงส่วนยิงอะไรเนี่ยปะสั่นยาเลยซาไปหมด operator main miss call ผิดตัวละติหมดเลยไม่รู้だแม้ตูอ่ะไอ้ห่าบอหมดที่ปะสั่นยาออกสุแล้วเปลี่ยนขออ่ะเปลี่ยนขอတော့သူတို့လည်းလိုချင်တယ်အဲ့ value added service ဆိုတာအဲ့လိုမျိုးပေါ့အဓိကတော့ main call ခေါ်လို့ရတယ်ပြီးရောလို့ပြီးလိုက်တာမျိုး main call ခေါ်လို့ရတယ်ခေါ်လို့မရရင်လည်းငါဘယ်လိုလုပ်ပြီးမယ်အဲ့ဒါလေးကတော့ value added service လေးတွေပဲ value message flow လေးပေါ့အမေအခုကျွန်တော်ဘယ်လိုပဲပြော message ပို့ရင် A ဝဲပို့ဖို့ B ဝဲ B ကိုပို့ချင်ရင်ဘယ်သူ့မေးရမှာလဲ HL မေးရမှာအဲ့တခုသိထားရင်ကိုရပြီသူဘယ်လားရှိလဲဆိုတော့ HL ပါပဲဖြစ်တယ်ပို့ခြင်းနဲ့ SMS ကဘယ်ရနေ HL မေးတယ်သူဘယ်ရောက်မှာလဲသူသိပြီဆိုတော့ call လို့မရှုပ်ဘာလို့လဲဆိုတော့ तू က data flow မပါဘူး traffic လို့မပါဘူး media flow မပါဘူး तू တည်သွားတဲ့စကားက signal လေးနဲ့မှလည်းတည်သွားလို့ရတယ်အဲကြောင့်မလို့သူ့အနေနဲ့ကအများကြီးဟိုပါပေါ့နော်ဟို efficiency အများကြီးထည့်စရာမလိုဘူးအာ that beautiful ဆက်လိုက်ဟုတ်ပြီတခြားဘာများမေးစရာရှိလဲအများကြီးမေးစရာရှိမှလို့ယူဆရတယ်ဘာတွေမေးချင်လဲကျွန်တော်ပြောခဲ့တာကျွန်တော် summarize လုပ်ပေးမယ်เนาะကျွန်တော်ပြောခဲ့တာဆက်စပ်ခြင်းတော့ဟာဟို mobile မလာခင်မှာ switching ဆိုတာပါလေ switching ဆိုတာပါလေကနေပေါ့ mobile နဲ့ switching ရော PSTN နဲ့ခွဲသွားတယ်ဟုတ်တယ်เนาะဘာလို့ဆို user တွေက mobile ID လိုချင်လို့ပြီးတော့ 2G technology လာတယ် 3G ကိုမှဘာမှမချင်ဘူးအဲ LTE ရောက်တော့နည်းနည်း logical ချင်းသွားတယ်အဲအဲ့ဒီမှာ upcoming technology ကပါတယ်လဲဆိုတော့ voice ကို data network ပေါ်တည်ခြင်းတော့ voice over LTE ဆိုတာပြောတယ်အဲ့ဒီတိုင်းပိုင်းပြောတယ်ပြီးတော့နောက်ထပ်ဘာပြောလဲဆိုတော့sona vest service virtualization ကြောင်းပြောတယ်ပြီးတော့နောက်ထပ်ပါပြောလဲဆို vest service ကြောင်းပြောတယ်အဲ့တော့ဘယ်ဘိုင်းနေရမသိချင်တာရှိလဲတဲမောင်မင်းလာမိစရာပဲကုံသွားလားရှေ့မှာအများကြီးမိခဲ့ပြီတော့မိပါဒီလိုမိမှရမှာရဲ့ကျန်ကုန်မှာပွဲတော့ဆိုကျွန်တော်ဆိုင်အများကြီးမေးတာနင်း6နိုင်တာကတ်သွားတယ်ဟုတ်ဟုတ်စရာလေးတခုတည်းကျနာပါတော့ဒီမှာတော့တုံးမတုံးမတည်ပါဘူးတခြားတယ်နိုင်ငံသားကိုက်ပါပါလေးဖုန်းကိုပြောက်သွားတာဖြစ်ဖြစ်တခုခုပေါ့နော်အဲ့လိုဆိုရင်ရှာတာဟုတ်လား GPS နဲ့လိုက်တာဖြစ်ဖြစ်အဲ့ဆိုရင်သူကဘသူ့တော့မေးရလဲမသိအိရှာလာဝယ်မေးရလားဟုတ်အိရှာလာကြာတော့ပြောပြီအဲမေးကုန်ပေါ့နော်အဲ့ဆိုဟိုအဲ့လားဖြစ်ဖို့ကနှစ်ပိုင်းသုံးပိုင်းရောရှိရပေါ့နော် तू ကလိုက်ဖို့ကဟိုဒီမှာနေဖုန်းပါဝါအွန်ထားပြီးပြောက်တာရှိတယ်ပေါ့နော်ရုပ်ရှင်ထဲမှာတော့မသိဘူးအကိုတော့ဘယ်ရုပ်ရှင်ထဲမှာမသိဒါကြရင်ရဲမှုလိုက်လို့ရတာနှစ်ခုရှိတယ်ပမာနိုင်ငံမှာလည်းရတယ်ပျောက်သွားတယ်ရဲကိုပြောရင်နောက်ဆုံး last known location ဆဲဆိုတာရှိတယ်သူပါဝါမပိတ်ခင်နောက်ဆုံးရောက်ခဲ့တဲ့ဆဲအဲ့ဒါရဲကနေတစ်ဆင့်မေးပြီးရဲက operator တွေကိုလာမေးတယ်ဒါပေမဲ့ operator တွေနေနေကအဲ့ information ကိုတည့်ရက်ထပ်ပုံမသိနိုင်ဘူးဘာလို့ဆို visitor location register ကို VLR ကိုတည့်ရက်ထပ်ပုံမသိနိုင်ဘူးနေနေတိုင်းနေ process တွေရှိရဲနောက်တစ်ပတ်ခါလောက်မှလာမရှိဘူးအဲ့တခြားနိုင်ငံတွေမှာလည်းအဲ့လိုပဲအဲ့တော့သူတို့နေနေတခြားပို့တည်ကြတဲ့ဟာလူမျိုးဖြစ်နိုင်မလဲဆိုတော့ application နေနဲ့ပဲတည်လို့လဲအခုနောက်ပိုင်းဟို find my iphone တဘုံမျိုးတို့အဲ့ဒီနောက်ဆုံး connected state ဖြစ်နေတာတို့အဲ့အဲ့ alert တွေနဲ့ပဲရတော့လဲနောက်ပိုင်းอ่ะ
again မပေါ့မပိတ်ပိတ်သွားရင်ပြောတာအဲမပိတ်သွားဘူးဆိုရင်တော့ဖုန်းခေါ်ကြည့်တာလို့ဘာလို့လဲလဲရတာပေါ့နော်ဒါပေမဲ့ last known location ကိုတိတိကျကျသိဖို့တခြားပစ္စည်းတွေလည်းရှိပါတယ်တခြား analysis ပစ္စည်းတွေ LBS location based service ဆိုတာဘယ်လိုမျိုးပါလဲအဲ့ဒါလည်းကြုံလို့ပြောပြရအောင်ညီမနေနဲ့ဒီ entry ဒီ shopping mall ကိုဝင်နေကြော်ညာပေးခြင်းနဲ့ကို KFC ကကြော်ညာပေးခြင်းအဲ့ဒီလို KFC ကကြော်ညာပေးလို့ရတဲ့ LBS ဆို service တွေလည်းရှိတယ်အမတားစီးကြီးတယ်အဲ့တော့ညီမနေနဲ့ဒီ sales specific ကိုဝင်မှဆိုတော့ तू က data တွေအကုန်လုံး collect လုပ်နေရတာစောနာပြောတယ်ကိုပြော big data လို့ပြော collect လုပ်နေရတာဘယ်ဘယ်ဆဲဘယ်ဆဲနဲ့ဝင်လာပြီဟာဝင်လာပြီဆိုတော့ညာပေးရမယ်ဟာအရင်တော့ကိုတို့ gain လေးတောင်ရှိနေသေးတယ်လေဟာလဲဟို mobile လေးနဲ့လေအရုပ်ကြီး animation အရုပ်ကြီးနဲ့ဟမ် pokemon တော့မျိုးအတူဒီအဲ့ pokemon တော့ဘာလဲလို့ပဲအဲ့ဟောင်ကောင်တို့ဘာလို့မှဆိုဒီ network တွေရောက်ရင်ဒီဆိုင်လေးအောက်မှာ pokemon ရုပ်ထားရင် तू အဲ့ဆိုင်ထဲကိုလူတွေဝင်ကြတာဟုတ်အဲ့ဒီဘောဒီယာရဲ့ဒီ entrance ကိုဝင်လာတဲ့LBS ကနေပြောလိုက်တယ်ဒါပေမဲ့အဲ့ဒီအတွက်ကိုအဲ့ radio network controller ရဲ့အကုန်လုံးကိုက feed လုပ်တာမှာ information တွေညီမချင်းချင်းတွေအကုန်လုံး feed လုပ်ပြီး 7024 ဟိုမှာ1 month အလောက်ထိတိတ်ထားနိုင်မှာတိပါအဲ့အဲ့ဒါကြတော့အဲ့လို develop လုပ်ဟိုဟာ invest လုပ်ထားတဲ့ operator တွေမှာရမယ်မဟုတ်ရင်တော့ application level နဲ့ပဲ find my iphone လို့အဲ့လိုမျိုးလုပ်ရမယ်ရှာလို့ရမှာအကေဆွစ်ပဲဖြစ်ဖြစ်ပကေဆွစ်ပဲဖြစ်ဖြစ် LD ဖြစ်ဖြစ်အတူမေးချင်တယ်လေ။ညာအဲ့လိုမလုပ်နိုင်လေ။ဟောကိုစောတောင်းဟောလေ။အဲ့ big data တွေ analysis လုပ်ဖို့ကြတော့အဲ့ဒီ application တွေက operator တွေကနေပဲထုတ်ရမှာလား။ဒါမှမဟုတ်အဲ့ဒီ analysis tool တွေကဘယ်လိုမျိုးပေါ်လာမှာ။အဲ့ဒီကောင်တွေက application layer ပေါ်ပဲတော့မှာလား။အဲ့ကျွန်တော်အဲ့ဒါကို operator level နဲ့မဖြေဘဲနဲ့နော်။တခြားဥပမာ example တစ်ခုနေနဲ့ပြီးပြီးဖြေလိုက်မှာဆိုဖြေတော့မကောင်းလေ။အမြဲတမ်းပြန်စားဥမာခဏကုန်တိုင်းကိုခဏခဏလာဝင်တယ်အင်ဇမ်ပင်နေနဲ့ပြောတာ तू အဲ့ဝယ်တဲ့ user တွေကဘာတွေဝယ်လဲဆိုတော့ तू ကပတ်လာတာဒီတိုင်းဆိုခဏဝယ်ပြီး receipt ပေးလိုက်ပြန်သွားပြီဒါပေမဲ့ तू ကဘာလဲဆိုတော့အဲ့မှာတဘောဥပမာအင်ဇမ်ပင်ပြထားတဲ့အဲ့ big data ရဲ့ good example လေးပေါ့နော်ကောင်မလေးတစ်ယောက်ကလာဝယ် तू ဝယ်တဲ့ information အကုန်လုံးကို तू တရားဝယ်သွားပြီမဲ့ तू ကအဲ့ name လေးနဲ့ तू အများနဲ့မှတ်ထားတာ तू ဘာဝယ်ဝါဘာဝယ်ဝါနောက်တဘောတဘောဥပမာပြ तू အင်ဇမ်ပင်နေနဲ့ तू ကနောက်တလားနလားလုပ်နေတော့ तू အဲ့ tools ကို analysis လုပ်ပြီးတော့အဲ့ကောင်မလေးစီကို click အသုံးဆောင်ပစ္စည်းတွေပို့ပေးတာအတူဖီရလက်ခံရရှိတော့ရမ်းမုန်းသွားပါဒါမဲ့ तू ကဟိုသူ့တမီးရပြိုလေးဒါမဲ့ဘာလို့အဲ့ဒီ information တွေအဲ့ဒီကလေးပစ္စည်းတွေလာပေးတာလဲပေါ့ဒါပေးလဲဆိုတော့ဒါမဲ့နောက်မှသိတယ်သူ့တမီးရကိုဝင်ရှိနေတယ်တဘောက तू ကအဲ့ဝယ်တဲ့ဟာကိုကြည့်ပြီးတော့ तू analysis ထိုင်လုပ်နေတာ analysis အဲ့တဘောတရားပဲခင်ဗျားနေနေ data pack တွေတုံးတာများနေတယ် data pack တွေတုံးတာများတယ် voice သိမခေါ်ဆိုခင်ဗျားနေနေဘယ်လို offer တွေပေးရမလဲနှက်ဘယ်နေရာရောက်တဲ့ခါကျရင်ဘယ်လို offer တွေပေးရမလဲနှက်နေသွားတဲ့လူလားအဲ့ဒီအားတွေကိုတော့ store လုပ်နေခဏရဲ့ usage တွေကို feel လုပ်နေတာအဓိကတော့ခဏလှူရှားမှုမရှိဘဲ तू feel လုပ်လို့မရဘူး။ခဏလှူရှားမှုကို feel လုပ်ပြီးတော့ तू အဲ့ဒါကဘုမ analysis လုပ်ကြတာ။အဲ့ဒါ CEP complex event processing လို့ခေါ်တာ။ event တွေကို तू အဲ့ဒီဟာဘောနေပြ run လာပါတော့။ကိုလင်းသိနေလို့ပိုင်ခဲ့တော့ကိုဆိုင်နေမှာမှာကျွန်တော်အနေနဲ့ပြင်လို့မပါဘူးလေ။ကျွန်တော်အနေနဲ့ကလုံးဝဟို quantitative layer ကြီး။သူ့ဘောကအပေါ် application layer ရှိအဲ့ဒီ data အဲ့ရ data ကိုယူကျွန်တော်ကဘင်းမပါဘူးကျွန်တော်သုံးပြီးကျွန်တော်စီမှာပါ record မမကျအောင်ကျန်တဲ့ record ကိုအကုန်လုံးဘင်းလင်မိုင်းကိုပေးလိုက်တာအဲ့ဒီဘင်းလင်ဘောကနေပဲလုံးလုံးတာအဲ့မင်းကြီးကိုလင်းသိနေအောင်တည်ချလာမိမတို့ကျွန်တော်ပြောတာအဲ့ဒီဘိုင်းမဟုတ်ဘူးဟုတ်ကျွန်တော်မိတာဥမာညာ medical service ဆိုတာဟုတ်ပြီ medical service မှာဒီဟိုက user ကသူ့လက်ပတ်နာရီရှိတယ်ပေါ့လက်ပတ်နာရီတွေကိုသူ sim ကတ်ထည့်ထားတယ်ဟုတ်ပြီဟုတ်ပါတော့အဲ sim ကတ်ကနေပြီးတော့သူ့ရဲ့သွေးခုံနှုန်းအပူချိန်အဲ့ဒါအကုန်လုံးကိုသူကဆာဗာကိုပို့မယ်ဆာဗာကိုပို့မယ်အဲဆာဗာနေမှာတစ်ဆင့်သူနဲ့သက်ဆိုင်တဲ့ဒီဆရာဝန်ရဲ့ဒီဟိုဟာကိုဟုတ်တယ်ပဲ result တစ်ခုခုရောက်မယ်အဲ့ဒီအချိန်မှာဒီကတော့ပို့နေတာပဲအာသွေးခုံနှုန်းအပူချိန် body temperature အကုန် HA လမ်းလျှောက်တဲ့နှုန်းအဲ့ဒီအကုန်လုံး down shot big data ပို့တယ်ပို့နေတဲ့အချိန်မှာဒီအဲ့ဒီကောင်ကိုနောက်ဆုံး final result ကိုဆရာဝန်စီကိုလွှဲပို့ကြတော့အဲ့လို application မျိုးကဘယ်လိုမျိုးပေါ်လာပါလဲဒါပေမဲ့ကျွန်တော်ခင်ဗျားပြောအောင်ပြပြမယ်နော်ခင်ဗျားဟာ active trigger နဲ့ passive trigger ဆီရှိခင်ဗျား report ထုတ်တာကြ passive active ရလာတဲ့ report တွေကို तू ကဆရာဝန်စီတန်းပို့တာပေါ့တခုခုချိန်သွားလားမချိန်သွားလို့ဆက်လို့ तू က analysis trend လုပ်တယ်အဲ့ trend က maybe one monthly basis ဖြစ်နိုင်တယ် maybe self ဟို condition change ညောင်းလည်းဖြစ်နိုင်တယ်အဲ့လိုမျိုးအကြောင်းမှထုတ်တာ तू အဲ့ဒါကြတော့ condition တွေရေးပေးထားရတယ်ခင်ဗျားအနေနဲ့ဥပမာထားပါတော့ abnormal heart rate ဖြစ်သွားတာပဲဖြစ်ပြီးအဲ့ချိန်ကျမှ generate လုပ်လိုက်တာလားနောက်မင်းကတော့ပို့နေတာပဲဟုတ်တယ်ဆရာဝန်စီဒီ information တွေရောက်ဘာလို့မှာဟုတ်တယ်မလားအဲ့ဒါဒါပေမဲ့ तू ကဟို base ကိုအဲ့ကြောင့် complex events processing ဆိုတာလုပ်ရဲဘယ်လို event တွေမှာ trigger လုပ်ချင်တာလဲ
ไอ้ห่าอธิกาไอ้ลายนี่ก็เป็นมาเยี่ยมไอ้อะไรจะตรุษาบ้างไอ้ดีมาเยี่ยมไอ้ดีมาโอเคโอเคคุณเอาไปตรวจยันเปลี่ยนอะไรสักโลนี่ชีเลยอะ ML ดู AI ดูก็แอปพลิเคชันนี่นะอุมาสนาก็เปลี่ยนให้หามสุดท้าย machine learning ลงหามอยู่เลยจนเราดูเดียวชิ้นสี่เดียดตัวตัวออโต้แรงเลยเนี่ยเป็นปุ๊บแม่จนเราลุกมาเราอารมณ์อยู่หามอยู่เลยไม่ชีเดียวแต่บางทีเราเสียงออโต้เมชันเลยออโต้เมชันเลยมาจนเรา rule based engine เนี่ยตัวอุมาทับพี่ทับเราทับพี่นะมาจนเรา programming เนี่ยสุด if necessary เราบาลานซ์มาเพื่ออารมณ์อยู่หามอยู่เลยอะไร rule based เลยอะไรแต่เนี่ยมาโน้ตชิ้นตัวตู้เย่ที ML algorithm นี่เนี่ยဒီသူရဲ့ problem specific ပေါ့ဟိုမှာဒီခုနကပြောလို့ hacker setter ဆို hacker setter အတွက်ဒီ machine learning code တွေရေးမယ်ဒီမှာဒီ user တယောက်ချင်းစီရဲ့သူရဲ့ behavior နဲ့ health data တွေကိုသူ analyze လုပ်တယ်အဲ့တော့မှာတခုခုပုံမှန်ထက်ကျော်လွန်လာတဲ့ဟာမျိုးတွေအဲ့ဒါတွေကိုကျော်လာပြီဆိုတော့မှသူက let me alert လောက်တာမျိုးအဲ့လိုပုံစံမျိုးတွေလုပ်အဲ့ကောင်ကျွန်တော်တို့ machine learning နဲ့ဒီ AI ရဲ့ kit ကိုလာတဲ့အချိန်ကျမှကျွန်တော်တို့ဖြစ်နေတယ်အဲ့တော့အဲ့ kit ကိုမရောက်ခင်မှာကျွန်တော်တို့ big data data တွေရဲ့စာစုတွေအဲ့လိုမျိုးဒီ ML နဲ့ AI tools တွေကတော့ထွက်တော့ထွက်နေပြီဒါပေမဲ့အကောင်ဟိုဆိုတော့ကိုယ်တော်တော်ပြောဆိုပဲ application layer မှာပဲတော့ပါဟုတ်ကောကိုက just communication တော့ဖြစ်တယ် software layer မလိတာတဲ့ sorry ပါဒီရတယ်ဆမ်းမင်းဘုပါရှိတယ်လေဟုတ်ပါဘူးပင်ကြားရဲဆိုတော့အဲဆက်တူလို virtualization လို့ IoT လို့အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့ဘယ်လို subject တွေကိုအကြောင်းလေးမှသင်သင့်လဲပေါ့နော် recommend ပေးလို့ရအောင် virtualization လို့ IoT လို့အဓိက virtualization ဆိုတော့သင်လို့ရကျွန်တော်တို့ခုလောလောဆယ်တော့သင်နေရတာပဲဟိုကွန်ပျူတာဘက်ကလားကျွန်တော် technology ဘက်ကလားတော့ကျွန်တော်ဘယ်ဘက်ကို specific ဖြေပြရမလဲ technology ဘက်က technology ဘက်ကဆိုတော့ဒီဟာကတော်တော်များများပေါ့နော် computer rise software define software base များတယ်ပေါ့နော်ဒါပေမဲ့ဒီဘက်နေနေဆိုရင်တော့ hardware level မှာ hardware level နေနေရေကျွန်တော်နေနေကြတော့ connectivity layer ပေါ့နော်ကျွန်တော်တို့ technology ဆိုတော့ connectivity communication ပဲရှိတာအဲ့တော့ IoT မှာပဲပို့ဖြစ်နိုင်တယ်များတယ်ဘာလို့ဆိုတော့ NFV ကများတော့ဖြစ် computer နဲ့ပုံလေးဆက်တယ်ကျွန်တော်အမြင်ပြောတာဟုတ်လဲဟုတ်ပါဘူးပေါ့နော်ဘာလို့လဲဆိုတော့ IoT ကတော့ပုံလေးနဲ့အများကြီးလေးဆက်တယ်ဘာလို့ဆိုတော့ဒီ data frequency spectrum တခြားနိုင်ငံတွေမှာစင်ကာပူတို့မှာဆိုဒီ data frequency spectrum refarming ပြန်လုပ်တယ် 2G ကိုကေးလိုက်တယ်နော်ဒါပေမဲ့ operator အဲ့ဟာကြီးဝေထားပြီးသားဘာလို့မှလဲဆိုတော့သူအဲ့ 2G ကိုပြန် on တယ်ပုံမြင် user တွေမရောတော့မရောတော့ဘဲနဲ့ဟိုတခြား connectivity လုပ်တယ်အဲ့တော့ကျွန်တော်တို့အနေနဲ့ဗာတင်လို့ network အမှန်အဖြေကိုဖြေပြရရင်တော့ဟို mobile technology တွေရောတင်တင်တယ် 2G ကပါလဲ 3G ကပါနောက် 4G ဆိုမှ 2G ပြန်တင်ရတာဟုတ်ဟုတ်တခြားဟာတွေပြောသလိုလေ 2G 3G 4G 2G ကတင်ဖို့မလိုတော့ပါဘူးသူများဒီလိုလုံးဝငွေရဲ10နှစ်လောက်ကဟာကြီးဒါပေမဲ့အခုပြန်သွားနေကြတာပဲ 2G ကလည်းမရှိမဖြစ်ဖြစ်တော့အဲ့တော့ကျွန်တော်နေနေတော့ mobile technology တွေတော့တင်သိနေလို့ထင်တာပဲဒါပေမဲ့အခုတော့မတွေ့သေးဘူးအခုရောက်မတွေ့သေး mobile technology circuit switching packet switching ဆိုလုံးငွေတဲ့ packet switching တော့မှမပါလေပါလေ packet switching ပါရတော့ဆက်မအဲ့ဒါ packet switching ပါရဒါပေမဲ့အဲ့ဒီ server ဒီ enhance လုပ်သွားတဲ့ circuit switching packet switching တော့လိုတယ်လို့ထင်တာအဲ့ပြင် generation တွေပေါ့ဘာလို့ဒီ generation 2G ကဘာကြောင့်ဖြစ်လာလဲဘာလို့လဲဆိုတော့တကယ်ကျွန်တော်တို့ကနောက်ပြန်ပြောင်းသွားတာပဲဘာလို့ဆိုတော့အဲ့ဒီ PC တွေက end user တွေအတွက်သုံးမှုရင် machine တွေအတွက်တော့သုံးမှုရမှာကျွန်တော်တို့က PC ဝယ်ထားပြီးတော့လူတွေကဝယ်ထားပြီးတော့အရေတော့ပြန်မကြိုးလိုက်ဘူးတချို့ရှိအောင်တော့ပြန်သုံးမှာအဲ့တော့ technology အဟောင်းတင်ရလို့တော့ရှုံးမရှိဘူးလို့ကျွန်တော်ထင်တာလေဟုတ်ချောက်ဘူးဒီ vision တွေလေအဲ့ကဲငါမေးချင်တာရှိသေးတယ်ဆိုရင်လေကျွန်တော်အနေနဲ့ Gmail ကျွန်တော်ကိုဖြိုးဝေထောင်းတက်ဆက်ပေးထားပေးမယ်အဲ့ရနေမေးချင်တယ်ဆိုပေမဲ့ကျွန်တော် Facebook တော့အရင်မသုံးနာမည် Gmail မှာတော့ရှိတယ် Gmail နာမည်ပေးထားပေးမယ်ပေါ့နော်မေးချင်တာရှိတယ်မေးလို့ရတယ်အေးကျွန်တော်ဒီအကုန်ဝလေးဟုတ်ဟုတ်ပြီဟိုတော့မေးမှာဟုတ် DNS ကနောက်ခုတွေ့လိုက်တယ်ဟုတ်ကဲ့အဲ့ဒါလေးအားကျစီပြောပေးမယ်ပြီးတော့ကျွန်တော် Office Line က Office Line ပကာပါဖြစ်ပြီသားဟုတ် DNS DNS ကပက်ကက်ကူးမှာရဲ့body မှာရေအရေးကြီးဆုံးပဲအဲ့တော့ဘာလို့လဲဆိုတော့ DNS ဆိုတာသဘောတရားအဲ့ example နဲ့ပြောပြတော့ HTTP ပဲ PS code အတွက်တော့ PS code အတွက်တော့ဘာလို့ HTTP ပဲလို့ပြောလဲဆိုတော့ကိုဘယ်သွားချင်လဲဆိုတော့ဥပမာတဘောကဘယ်လိုမျိုးလေးလဲဆိုတော့ဥပမာ www ကျွန်တော်တို့ web page တွေအကုန်လုံးကိုပြောထားတာ www google.com လို့ပဲပြောတာဒါပေမဲ့တကယ်တော့အလုပ်လုပ်တာတွေအကုန်လုံး IP နဲ့ရေအဲ့တော့အဲ့ဟာကို translation network address translation လုပ်ပေးတာအကုန်လုံး DNS ကအဲ့တော့ DNS ကပြောရမယ်ဆိုရင်ဟိုခုန MC နဲ့ MS IT ကပြောသလိုပဲဟိုစာဟို DNS မှာနှစ်မျိုးရှိတယ် GI နဲ့ GN ခုနကျွန်တော်ပြောတဲ့ဟာ GI DNS သဘောမျိုးပေါ့ဆိုတော့ဘာလို့လဲဆိုတော့ user သုံးကျင်တဲ့ www.google.com
transaction လုပ်ပြီးတော့ IP ကနေပြီးတော့ IP နဲ့ connective လုပ်ပြီးတာပေါ့နော်အဲ့ဒါ DNS function 1နောက်တစ်ခု GN GN ကျတော့ကိုအင်တာနက်သုံးခြင်းတယ်ဒါတော့ operator level ပေါ့နော်အဲ GN SCSN BGGS ဆောင်ချိတ်ကမလဲဟာအင်တာနက်သုံးခြင်းတယ်သူကမန္တလေးမှာ BGGS ဆောင်ချိတ်ကမလဲကျွန်တော်နေနေ GGS ဆောင်၄လုံးရှိရင်အဲ wait 1 or 2ပထမတစ်ယောက်ကို delete ဖို့ဒီလိုဖို့ဒုတိယတစ်ယောက်ကိုနောက် GGS ဆောင်အဲ့ဒီအကုန်လုံးကို share လုပ်ပေးတာလဲ DNS ကပဲအဲ့ PCRF ရှိရယ် GIDNS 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 DNS GIDNS DNS ရှိရယ်ဟုတ်ပြီးတော့အဲ့ဒီဟာကျွန်တော်တို့ operator level ပဲအဲ့ဒီပြင်ကိုတဖြည်းဖြည်းနဲ့ကျွန်တော်တို့က roaming တောင်းအောင်တခြားနိုင်ငံတွေတောင်းအောင်အဲ့တော့ဟိုက roaming တွက်ကြတော့ roaming hub DNS ရှိတယ်အဲ့ဒီပုံက root DNS ဆိုတာရှိသေးတယ်ဘာမှမသိတော့တဖြည်းဖြည်းလိုက်မေးလာတာအဆုံး root DNS ကဟို international မှာထားတတ်တာပေါ့နော်ဟိုဘယ်မှာလဲကျွန်တော်တို့တခြားလုံးတနေရာမှာတော့ root DNS ရှိတယ်လေးနေရာမှာဖွဲ့ပြီးထားတာ4 geo location မှာခွဲပြီးထားတဲ့ DNS root DNS ရှိတယ်ကိုကဥပမာထားပါ Google.com ကိုခေါ်တယ်ကို user တွေခေါ်နေကြ browser မဟုတ်ဘူးကသူတက်ပြင်းနဲ့ DNS ကိုလမ်းပေးတယ်အဲဒါဆို dedicated DNS ပို့တော့သူက app level ထပ်ပေးတယ်သူကလည်းမသိထပ်ပြီးတော့ root ကိုလမ်းပေးတယ်ဥပမာဒီနေ့မှကျွန်တော် web page တစ်ခုတောင်းတယ် DNS တိုင်းရမသိသေးဘူးအဲ့တော့သူက root ကိုလမ်းလမ်းပေးရတယ်အဲ့လိုမျိုးအဲ့ဟာ DNS set function တယ်သူက database နဲ့လည်းပြီးဆက်တယ်ဒါပေမဲ့အဲ့လိုလည်းမဟုတ် routing သဘောမျိုးလည်းပါတယ် routing information is safe လုပ်ထားတဲ့ဘော network address translation is safe လုပ်ထားတဲ့ဘောချမေးတယ်မရှိတော့ဘူးလို့ယူဆလိုက်ပါနော်မေကုံမေသူနဲ့ဖြေချပေးတဲ့ကိုဇော်တာအောင်ကျေးဇူးတင်ရှိပါရဲ့ရှင်ကိုဇော်တာအောင်ကလက်ဆောင်ပစ္စည်းပေးဖို့ဟုတ်ပြတိုင်းခံပါရဲ့ရှင်